29ရက်10လ2009ခုနှစ်မင်္ဂလာရှိသောမင်္ဂလာညချမ်းပါပဲဇလံကျိုးဆရာတော်ရှင်ကုသလဇောတိဓမ္မသဘင်ဒုတိယညမြောက်ပေါ်ချွေးသာရက်ွက်၌ဒီနေ့ညလည်းပဲဒုတိယနာပရိသတ်ပေါင်းသူတော်ကောင်းများမင်္ဂလာတရားတွေနဲ့မပြည့်စုံဘူးလားပြည့်ပါပါဘယ်နည်းညကမပြည့်ဘူးလားပြည့်ပါပါဘယ်နည်းရက်တိုင်တိုင်ပြည့်မလဲ9ရက်တိုင်တိုင်မင်္ဂလာတရားတွေနဲ့ချွေးသာမှာပြည့်နေမယ်ဒီလိုမှတ်မယ်နော်အဲတော့ယနေ့ညဒုတိယနာပရိသတ်ပေါင်းသူတော်ကောင်းများနာယကြားရမယ့်ဓမ္မဒေသနာဓမ္မကထာမှာတော့ဖြင့်ယူဓမ္မယဘဝလှလို့အမည်ရတဲ့တရားတော်ပါနောက်တစ်ခေါက်ပြန်ပြောပြမယ်ယူဓမ္မယဘဝလှပြောကြည့်ပါယူဓမ္မယဘဝလှမမီမလားယူဓမ္မရမယ်ဘဝလည်းပဲလှမယ်သူ့ကိုပြိတ္တကြီးစန့်ကျင်မဲ့စလုံးနဲ့ပြန်ပြောမယ်ဆိုရင်မယူတတ်ရင်ဘဝကောလှမလားတရားဒီလောက်ဆိုရင်တော့ပြီးသွားပြီပြိတ္တကြီးနော်ကဲယူဓမ္မယဘဝလားဆိုရဓမ္မဒေသနာကိုယခုချိန်ကစလို့နာကြဟလားဟောကြနာကြပါစို့အဲ့တော့တရားမနာခင်တို့တရားနာပြိတ္တပေါင်းသူတော်ကောင်းများတရားဓမ္မကိုဘယ်လိုနှလုံးသွင်းရမလဲဆိုရင်တရားဓမ္မသည်လောကမှာဖျားမရှိတဲ့နောက်ပိုင်းလောကမှာတန်ဖိုးရှိဆုံးသောအရာကိုပြပါဆို။ဘာပြမလဲ။ဖျားမရှိတဲ့နောက်ပိုင်းလောကမှာတန်ဖိုးရှိဆုံးသောယတနာ။ဘာလဲပြိဿကြီး။တရားဓမ္မပြောကြည့်ပါ။ဖျားကတော့မရှိရှာတော့ဘူး။သူလည်းသင်္ခါရသဘောတရားအရာပြိဿကြီးပြိဋိဘံပြုမသွားရဘူးလား။သူလည်းသင်္ခါရသဘောတရားအရာပြိဋိဘံပြုသွားဖျားမရှိဘူး။ဖျားယတနာကိုမှန်းဆပဲကိုးကွယ်ရတယ်။တကယ်စင်စစ်ရှိနေတာကတရားယတနာရှိနေသေးတယ်။ဘာယတနာရှိနေသေးလဲ။တရားပြီးမှသံဃာဒါကြောင့်မို့လို့ယခုလက်ရှိလောကကြီးမှာတန်ဖိုးရှိဆုံးသောယတနာတန်ဖိုးရှိဆုံးသောအရာကိုထုတ်ပြပါဆိုရင်ဘာကိုထုတ်ပြမလဲ။တရားဓမ္မအဲ့ဒီတန်ဖိုးရှိတဲ့တရားဓမ္မကိုဒုဗိဒ္ဓတွေဘာလာလောက်ကြတယ်လဲ။လာပြီးတော့နာယူကြအဲလိုလာပြီးနာယူတဲ့အခါမှာမိမိတို့ရဲ့နှလုံးသားထဲမှာဘယ်လိုထည့်ရမလဲဆိုရင်တရားဓမ္မကိုလေးနဲ့တဲ့သဘောတရားလေးတွေထည့်ရဘယ်လိုထည့်ရမလဲထည့်ကိုထည့်ကြရလားတကယ်တော့ဒုပိဿကိုသိအောင်ပြောမယ်ဆိုရင်တော့ရှင်းရှင်းလေးပြောမယ်ဆိုရင်တော့တရားပွဲဆိုတာပျော်ပွဲရွှင်ပွဲမဟုတ်ပါဘူးဟုတ်ရဲ့လားရည်စရာဟာသားလုပ်တဲ့ပွဲရောဟုတ်ရဲ့လားဒါပေမဲ့ခေတ်လျောက်ဒီကြီးကြီးကပြောကြရှင်းကြတွေပါမှပဲစီကားတယ်ဆိုတော့တခါခါကျတော့လေတရားဟောဘုန်းကြီးတွေကကြောက်ကကျုပ်စကလုံးတွေပြက်တဲ့စကလုံးတွေထည့်ပြောမနေရဘူးလားအရင်လည်းပဲဇလန်းဆရာတော်ဒီလိုပြောခဲ့ပါတယ်ဒါပေမဲ့လို့ဒီနှစ်မှာတော့ဇလန်းဆရာတော်မပြောတော့ဘူးရည်စရာစကလုံးတွေနဲ့ဘုရားတရားဓမ္မနဲ့နှိုင်းရှင်လို့ပြိတ္တကြီးရပါမလားမရဘူးမြတ်စွာဘုရားရဲ့တရားဓမ္မတွေတန်ဖိုးကြတယ်ဒါကြောင့်အင်္ဂလိပ်လိုတော့ထည့်မပြောဘူးပြိတ္တကြီးအရင်တော့အင်္ဂလိပ်လိုမပြောဘူးဆိုရင်ဦးဇင်းကတော်တော်တုံးတဲ့ပုံကိုယ်တွေလို့မှတ်ခဲ့တယ်ကိုယ်လည်းပဲဒီလိုယူခဲ့တာပေါ့ယခုတော့မြတ်စွာဘုရားရဲ့တရားဓမ္မတွေကိုကိုယ်တိုင်ပဲဒုဗိဒ္ဓတွေကိုဟောကြားနိုင်အောင်ကိုယ်တိုင်ပဲစွမ်းစွမ်းတမန်ကြိုးစားသင်အံလေ့ကျက်အားထုတ်တဲ့အတွက်ကြောင့်ဓမ္မရဲ့လေးနဲ့တဲ့သဘောတရားတွေဦးဇင်းကိုယ်တိုင်သိလာရတော့ပျော်စရာရွှင်စရာဆိုတော့ဟာသစကလုံးများတတ်နိုင်သမျှရှောင်လိုက်ပါတယ်ပြိတ္တာဒါဟာဘာလဲဆိုရင်ဓမ္မကိုယူတည်လို့ပါဘာကိုယူတည်လို့လဲထို့တူတို့တရားနာတဲ့ဒုပိဋ္ဌလည်းပဲဓမ္မကိုမယူတည်သင့်ဘူးလားယူတည်သင့်တယ်ဒီမြတ်စွာဘုရားရဲ့တရားဓမ္မတွေကနောက်ထပ်နှစ်ပေါင်း4000လောက်ကာလကြာတဲ့အခါမှာအားလုံးဒစ္စပိယပျောက်ကွယ်သွားလိမ့်မယ်ဘာဖြစ်သွားမလဲဓမ္မတွေလောကကြီးပျောက်ကွယ်သွားလိမ့်မယ်ဓမ္မတွေပျောက်ကွယ်သွားတဲ့တနေ့ကျရင်တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ရှင်ဘုရင်ကဟုတ်စင်ကြီးပေါ်မှာနော်အသက်ပြာထောင်ထုတ်အသက်ပြာသိန်းထုတ်ကိုပြိတ္တကြီးတင်ပြီးတော့တိုင်းပြည်ကိုလှည့်ကမောင်းခတ်ပြီးတော့မြတ်စွာဘုရားရဲ့တရားဓမ္မတပုတ်ကိုဟောနိုင်ရင်တကြောင်းကိုဟောနိုင်ရင်ဒီထောင်ထုတ်ကိုယူပါတိုင်းပြည်မှာရှိတဲ့ဟောတတ်တဲ့ပုဂ္ဂိုလ်တွေပြောတတ်တဲ့ပုဂ္ဂိုလ်တွေဝယ်ကန်ထွက်ခဲ့ပါလို့လိုက်ကြွေးကြော်အဲ့လိုကြွေးကြော်တဲ့အခါမှာတိုင်းပြည်မှာပြိတ္တကြီးမြတ်စွာဘုရားရဲ့တရားဓမ္မတရားယတနာတွေဟာကွယ်ပြောက်နေတဲ့အတွက်ကြောင့်နဲ့ဗုဒ္ဓံတရဏံဂစ္ဆာမိတကြောင်တောင်ရတဲ့လူတွေမရှိတော့ပါဘူးတဲ့အဲ့ဒီခေတ်ကြီးကိုတို့မကြခင်ကြုံရတော့မယ်မကြုံရဘူးလားပြိတ္တကြီး
Namo Tassa Bhagava Dora Do Sude Breda Yashi Guli Kali Pausalia Mayabula Jaku Idi Vido Bhagava Mayabula Adi Kijawi Lujiri at that house at Konese allow them Shiba I see and Tadani let do Adi Tadan to Regalama and Namo Tassa Lida Yade Bogu Mashido de Galagu Yajaba Home Tasui Tayadamari Yagwe Kikala Gia one is Yamagamula Among Loga the Moha Pone Logaji Pitwaume Jabujadala the Jamulo Jalancia do Uzenga Leve Dibawama to the other Breda Lady Uzen Swana in the Mia the Adama lady Hobayagu Jinet Machanda Levi Breda Dijodiana the Aha Breda Chainda in Batimale just see me Jojiba Yes, he ma. Yes, what we are on whether Leah didn't see about the Jimmy or 7 years, but not when the yard. I don't know that they go using it go along the Yamas of Jolu Yabamala. Chandra is here at the Atata, Dibuama, do break that good Dama lady neck, Hobio Vido, Pista Queen, Yalu Uzenga, Dibuama, Lupia, Ju Nabi, Lubreda, Salon Lidaga, Lanuli town, Lamali town. Breda Daha Levet and Yabi join Damagu Yudiluba, Pagu Yudi? Toduwe Yaswa Miaha led the Yap by Shifted, Payakuro Miaga led Damagu Yudige. Tauri Zero Jamatani or Tanyado Kama, Damayo Gidema, the Yavo Gaunet, Damakatiga, Yahan de Baha, the Yah holiday. And that's why Yagani hold to the Redo that Ganakuri that Jabido, Ananaye, the Tikuro, the Yamoto Gona Begua. Navia leve the Yana Janaida Navia, Polita will be Diana Mesui. Hoya Diana Mesro, Hore Guroga, Hoye Bamala, Pehoye Mele. I don't know, Hore Guro, Hoye Malasu, the Brita Gale, Navia will lie, Aloa, Nia Pebivania left, Tiabu, Tiatuali Meguare. Navia Diana Najanes, Yaswavia, Balodo, Jambo Debio, Saint Jangani, where the Lima Lanshaw, Yaswaviaga. သူ့ရဲ့တပည့်ယဟန်တစ်ပါးဟောတဲ့တရားကိုနာတာပရိသတ်ကြီးပထမညင်ဦးရကုန်သွားတယ်မြတ်စွာဘုရားလမ်းလျှောက်နာနေတော့ပရိသတ်ကလည်းနာနေတော့သာဓုတွေခေါ်လိုက်တရားဟောကလူကလည်းဟောလိုက်နောက်တော့ပရိသတ်ကြီးမစ္စည်းမရံကုန်သွားနောက်တော့ပရိသတ်ကြီးမိုးတောက်ရနည်းနည်းခင်း3နာရီခွဲ4နာရီလောက်တော့မှဓမ္မဂရိကပရိသတ်ကြီးတရားကိုသိမ့်ပြီးတော့သာဓုခေါ်ခိုင်းတော့မြတ်စွာဘုရားကအဲ့ဒီမှာသာဓုကျက်လည်းပြီးရောပရိသတ်တွေဝင်သွားအားလုံးသောယဟန်ပရိသတ်တွေလူပရိသတ်တွေလည်းမြတ်စွာဘုရားကြွပြီးနေရာလေးပဲပြီးမြတ်စွာဘုရားဗာပြောတော့จิตตายหันเนี่ยมิตรยาโหยังก้าวหน้าไปกว่าเนี่ยงาพยามิตรยากูนานี่ละညစ်3យ៉ាងကုန်သွားပြီဘယ်နေရာကုန်သွားတယ်လဲมิตรยาโหยังก้าวหน้าပဲငါဘုရားတော်ခါးတွေညောင်းလာတယ်တဲ့မင်းညာကတို့ချွင်းတာပြိတ္တညောင်းသူတို့ထင်ပါရဲ့ပြိတ္တကြီးနော်နည်းနည်းလေးအစောပိုင်းမှာမိုက်ကလေးကအတန်လေးတွေဝင်လာတဲ့နည်းနည်းလေးရှည်သွားတာပြိတ္တကြီးခါးတွေမညောင်းကြနဲ့နော်မြတ်စွာဘုရားကဟိုချီးကျူးလိုက်တာပါအပြစ်ပြောတာမဟုတ်ဘူးတရားဟောကောင်းတယ်ကွာတဲ့ငါဘုရားတရားနာတာခုတော့ညင်300နောင်ကုန်သွားတယ်ဆိုမြတ်စွာဘုရားအဲ့ဒီမှာဝင်ပြီးတော့ဆက်ပြီးတရားဟောပေးတယ်ဒါဟာလဲဘာလို့ဆိုရင်တရားပိုင်ရှင်ဖြစ်တဲ့မြတ်စွာဘုရားတော်သူဟောထားတဲ့ဓမ္မတွေကိုသူကိုယ်တိုင်ပြန်ပြီးတော့ပြိတ္တရေမယုံသေးဘူးလားယူသေးတယ်ဒါကြောင့်သူပြိတ္တတွေဘယ်တရားပွဲနာနာဘယ်ဘုန်းကြီးနာနာစလုံးဘုန်းကြီးဟောကလားဘုန်းကြီးဟောပြိတ္တရေနောက်ဆုံးတော့ဘယ်ဘုန်းကြီးပဲဟောဓမ္မကိုယူသေးစွာနာရင်ကောင်းပါလေမကောင်းဘူးလားကောင်းပါဗျာဒါရှိဥစွာနဲ့တို့ပြိတ္တကိုဓမ္မတရားနာတတ်အောင်ဦးဇင်းကနီလာပေးပါတယ်နောက်တကဇလန်းဆရာတော်ဆိုပြီးတော့ဦးဇင်းအသက်ငယ်ငယ်ရွယ်နဲ့တရားဓမ္မဟောတဲ့အခါမှာရည်ရွယ်တာကတော့အသက်20အစိတ်ဆိုတဲ့ကလေးငယ်တွေဗုဒ္ဓရဲ့အဆုံးအမလေးတွေသူတို့နားတဲ့ရောက်စီခြင်းတဲ့စံသားကိုဥတည်ပါတယ်အဲ့အသက်ကြီးတဲ့ပုဂ္ဂိုလ်တွေဝိပဿနာတရားအားထုတ်မဲ့ပုဂ္ဂိုလ်တွေအတွက်တော့ဦးဇင်းက30ရာခိုင်နှုန်းပဲပါပါတယ်ကျန်တဲ့ new generation လေးတွေပေါ့မျိုးဆက်တွေဗုဒ္ဓဘာသာဝင်လေးတွေသိလွယ်မြင်လည်တဲ့တရားဓမ္မလေးတွေပဲဦးဇင်းကသူတို့နားလည်နိုင်မဲ့သာရကလေးတွေနဲ့ဟောပြီးတယ်ဒါကြောင့်မလို့ဟောယခုတရားပွဲမှာဆိုရင်ကာလသားကာလသမီးငယ်တွေဟာများစွာသောသူတို့ပြိတ္တလေးတွေဟာပြိတ္တကြီးတရားနာတာလေးတွေ့ရတော့ဦးဇင်းတို့တရားဟောရဆိုလဲနှက်ပါတယ်ပြိတ္တတရားဟောကြိုပြိတ္တကြီးမနှက်ဘူးလားနှက်တယ်ကဲယူဓမ္မရဘဝလှဆက်ကြပါစို့ဧကံသမယံကာရဝ၌ဘဂဝါဘုံတော်6ဆုံးတကောကုံနဲ့ပြည့်စုံတော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်သည်ဒေသသာရံဒေသသာရီကိုစရံတော်ကြွချီတော်မူသည်ရှိသောပေဇာမတ္ထတရေဤဘေကိုဤနောက်လိုက်ယန္တာ900တို့နှင့်တတ္တိအတုတကွ
ဒေသစာရံဒေသစာရီကိုစံတော်ကြွားကြည့်တော်မူသည်ရှိသောသာဝတိယံသာဝတိရွှေမြို့တော်သို့စေတဝဏိစေတဝန်ကျောင်းတိုက်တော်သို့ဘာဝေတိကောင်းစွာမဲ့သွေးကြွဝင်တော်မူခဲ့ပါပေတည်းမြတ်စွာဘုရားဟာဒုဗိဒနားလိုက်တဲ့စကလုံးနဲ့တလုံးနဲ့ပြောရရင်ကျောင်းမထိုင်ဘူးခရီးကြွပြီးတော့တရားဟောတယ်ဘာလို့တလဲကျောင်းဝါတွင်းမှာပဲထိုင်ဝါပဒီမှာခရီးကြွပြီးတော့များစွာသောဝိနည်းသရဝါတွေကိုတရားဓမ္မတွေဟောပြောကပရိသတ်ကြီးခြေချွတ်တော်မူပါတယ်ဒါမြတ်စွာဘုရားရဲ့ထုံတန်စင်လာဓမ္မတာယခုလည်းပဲဝါကျွတ်တဲ့ကာလတခုမြတ်စွာဘုရားလှည့်လည်ပြီးသတင်းလှည့်လည်ပြီးတော့တရားတွေဟောလိုက်တာတဲ့နောက်ဆုံးတပူတွဲတကောင်းရောက်တော့မြတ်စွာဘုရားလည်းနောက်လိုက်အရိယာတန်ခါ900နဲ့အရိယာတန်ခါဘယ်လောက်လဲ900နဲ့မြတ်စွာဘုရားဇေတဝန်ကျောင်းကိုပြန်ရောက်လာတယ်ဘယ်ရောက်လာတော့အဲ့လိုမြတ်စွာဘုရားနောက်လိုက်ရဟန္တာ900နဲ့ဇေတဝန်ကျောင်းပြန်ရောက်လာတဲ့သတင်းကိုဘယ်သူကြားတော့နာတပိန်သတိကြားတယ်ဝိသကာဆိုတဲ့ကျောင်းမကြီးလည်းကြားတယ်ဒီရထူးကြတာကတော့တာဝတိကြီးမှာအုပ်ဆိုးတဲ့ရှင်ဘုရင်ကြီးပြိဿကြီးဘယ်သူပါလဲရှင်ဘုရင်ကြီးဘယ်သူလို့ဆိုရှင်ဘုရင်ကြီးတဲ့ပြိဿကြီးရှင်ဘုရင်ကောသလမင်းပြောကြည့်ပါပတ္တိနတိကောသလရာဇာကောသလမင်းကြီးကကြားတယ်တဲ့ကောသလမဟာရာဇာကောသလမင်းကြီးသည်သောတဝါမြတ်စွာဘုရားနဲ့အရိယာတန်ဃာတော်900ခရီးကြွပြီးတော့ဇေတဝန်ရွှေကျောင်းတော်ပြန်ပြီးတော့ရောက်လာတာကိုကြားတော်မူ၍ကြားရ၍ဗုဒ္ဓဗမုကံအရိယာတန်ဃာဘုရားမူရှိတဲ့အရိယာတန်ဃာတော်900တို့ကိုအာဂန္တုကဗတ္တံအာဂန္တုကခရီးဥမှာရောက်နေတဲ့ခရီးကြွတဲ့အခါမှာရောက်နေတဲ့အာဂန္တုကအလူဆိုတဲ့ဆွမ်းအလူတွေကိုဒေတိကောင်းစွာမသွေပေးလူတော်မူခဲ့ပါပေသတည်းကောသလမင်းကြီးကကြားပြီးပြိဿရဲ့ဘာလို့တော်မြတ်စွာဘုရားကိုသွားလျှောက်တယ်မြတ်စွာဘုရားတဲ့ခရီးကြွလာတဲ့ယဟန္တာ900နဲ့မြတ်စွာဘုရားကိုတပည့်တော်ဆွမ်းလှူပြရစီဆိုပြီးပြိဿရဲ့ဆွမ်းပင့်ပြီးတော့နန်းတော်မှာကတ်တယ်ပြိဿဘာလို့တော့ဆွမ်းပင့်ပြီးတော့နန်းတော်မှာကတ်တယ်နန်းတော်ကတ်အောင်နေမဟုတ်ပြိဿရဲ့တိုင်းသူပြည်သားလူများတွေကိုမောင်းခတ်ပြီးကြီးညာခိုင်းတယ်ငါကောသလမင်းကြီးတဲ့အာဂန္တုကအလူလူတဲ့အလူပဲကြီးကိုတိုင်းသူပြည်သားလူများအားလုံးလာကြည့်ကြနန်းတော်တကားကြီးအားလုံးဖွင့်ထားဆိုတော့တိုင်းသူပြည်သားကြီးကလည်းသွားကြည့်ပြီးတော့ဟာရှင်မင်းကြီးလူတဲ့လူရဏတော်တော်မုံမြတ်တာပဲတော်တော်ကောင်းတာငါတို့လည်းပဲနောက်နေ့တူမယ်ဆိုပြီးပြိဿကြီးဆိုတော့ငါအာဂန္တုယဟန်900နဲ့ဘုရားကိုတိုင်းသူပြည်သားတွေကဒုတိယနေ့မှာလူတယ်တိုင်းသူပြည်သားတွေကဘယ်နေ့မှာလူရှင်မင်းကြီးကပထမနေ့ဒုတိယနေ့မှာတိုင်းသူပြည်သားတွေကလူတယ်တိုင်းသူပြည်သားတွေကလည်းရှင်မင်းကြီးနန်းတော်တစ်ခုလုံးဖိတ်ပါတယ်ကျွန်တော်ကျမတို့တိုင်းသူပြည်သားတွေအလှလဲလာကြည့်ပါအောင်ဆိုပြီးတော့အရှင်မင်းကြီးတဲ့တာအောင်လှူတယ်လူလဲပြိဿရှင်ကောသလမင်းကြီးလည်းသွားကြည့်တော့ဟာတိုင်းသူပြည်သားလူများတွေရဲ့အလှကငါတဲ့တာပါလားကဲတတိယနေ့ငါလူမယ်သူတို့တဲ့တာအောင်ပြိဿရဲ့အဲ့ဒီမှာကောသလမင်းနဲ့တိုင်းသူပြည်သားတွေအလှပြိုင်တာဘာပြိုင်လို့ပြိုင်တယ်ဆိုတာတော့ပြိဿရေကောင်းတော့မကောင်းဘူးဒါပေမဲ့လို့အလှပြိုင်တာကတော့ကောင်းပါလေမကောင်းဘူးလားပြိဿပထမနေ့ရှင်မင်းကြီးကလူဒုတိယနေ့တိုင်းသူပြည်သားတတိယရှင်မင်းကြီးလူသရုပ်သားနေ့တိုင်းသူပြည်သားပိစမနေ့ရှင်မင်းကြီးလူဆဋ္ဌမနေ့တိုင်းသူပြည်သားတွေလူပြိုင်ပြီးတော့ပြိဿရေလာကြည့်ကြဆိုလူလိုက်တာ6ရက်မြောက်တဲ့နေ့မှာတိုင်းသူပြည်သားတွေကနိုင်နေတယ်ဘယ်သူတွေကနိုင်နေတော့ရှင်မင်းကြီးကတိုင်းသူပြည်သားတွေကအလူသွားကြည့်ပြီးတော့အဲ့ဒါငါဟာတဲ့ကောသလတိုင်းကိုအုပ်ချုပ်မင်းလုပ်တဲ့ရှင်ဘုရင်တစ်ပါးဖြစ်ပါလေရဲ့နဲ့တိုင်းသူပြည်သားတွေလောက်တော့အသုံးမကျငါအလူဟာတိုင်းသူပြည်သားတွေလောက်ကိုမကောင်းဘူးတဲ့ငါစိတ်ညစ်တာပဲဆိုပြိဿရေပလင်ကြောင်ဆောင်မှာဝုန်းနဲ့ပြစ်ချပြီးတော့စိတ်တက်ကြသူ့ရဲ့မိဖုရားငယ်ရှိတယ်ပြိဿရေမန္လိကာမိဖုရားဗာမိဖုရားလဲမန္လိကာမိဖုရားကဘာလို့လဲဆိုရှင်မင်းကြီးဘာဖြစ်တာတော့ငါတဲ့တိုင်းသူပြည်သားတွေလည်းအလှပြိုင်တာရှုံးနေတယ်မိဖုရားနင်မသိဘူးလားမသိဘူးအဲ့ဒါနိုင်ကျင်တယ်မိဖုရားရေငါဘယ်လိုလုပ်ရမလဲဆိုတော့မိဖုရားကလည်းပညာရှိတော့လဲတယ်ရှင်မင်းကြီးတဲ့တိုင်းသူပြည်သားတွေတဲ့တာကျင်သလားတာကျင်တာပေါ့နိုင်ကျင်သလားနိုင်ကျင်တာပေါ့ရတယ်ဒါဆိုရင်မိဖုရားတာလွှဲလိုက်ပါဘုသူလွှဲခိုင်းလို့ပြိဿကြီး
ဒီနေရာကျတော့မျိုးသမီးတွေကတော်တော်သားတယ်တာမသွားဘူးလားဒါကြောင့်ဘုန်းကြီးဆုံးကျွေးကိုကျွေးဆိုတကားတွေလုံနိုင်သလားပြိတ္တိုင်ဘသူတွေလောက်ရတော့တက္ကမတွေလွှဲရတာပြိတ္တိုင်အဲ့ဒါကောသလမယကဲမိဖုရားနဲ့အကုန်လွှဲတယ်ဆိုတော့မိဖုရားအဲ့ဒီမှာအလှကြီးစီစဉ်တယ်အဲ့ဒီအလှဒီပြိတ္တိုင်ရေအတတိတာအလှပြောကြည့်ပါအတတိတာဆိုတာတတိတာဆိုတာတူတယ်အဆိုတော့မတူဘူးဘသူနဲ့မှမတူတဲ့လှတိုင်းသူပြည်သားလူများတွေမှာပြိတ္တိုင်ရေဆင်ရတနာရှိသလားမြင်းတော်တကောင်းတလီရှိနော်တိုင်းသူပြည်သားမှာဆင်မရှိဘူးကောသလမင်းကြီးမှာဆင်အကောင်900ရှိဘယ်လောက်ရှိတော့ပြိတ္တိုင်ရေဆင်အကောင်900ပြိတ္တိုင်ရေယဟန္တာတစ်ပါးကိုဆင်အကောင်တကောင်စီလူတယ်နန်းတော်မှာရှိတဲ့ပြိတ္တိုင်ရေပစ္စည်းရွှေတိုင်းငွေတိုင်းတွေအကုန်လုံးကိုဖွင့်လူပြီးတိုင်းသူပြည်သားတွေလာကြည့်ကြဆိုပြိတ္တိုင်ယဟန္တာတွေလည်းအတ္တကောမအတ္တကောနန်းတော်တစ်ခုလုံးကိုပြိတ္တိုင်ကြီးအိုက်မယ်အပရိဒအလူဆိုပြီးလူချလိုက်တိုင်းသူပြည်သားတွေကလာကြည့်ပြီးတော့ဩအရှင်မင်းကြီးအလူဟာသားတယ်တဲ့ငါတို့အရှင်မင်းကြီးကိုမနိုင်တော့ဘူးဆိုတိုင်းသူပြည်သားတွေကအရှုံးပေးရတိုင်းသူပြည်သားတွေ9ရက်မြောက်တော့ပြိတ္တိုင်ကြီးဘာဖြစ်သွားတော့ရှုံးသွားတယ်ဒါရှင်ဘုရင်ကတာသွားတယ်အဲ့ဒီအလူဒီတဲ့မြတ်စွာဘုရားကဘုရားတဆူပွင့်ရင်တစ်ခါပဲလုံနိုင်တဲ့အလူအဲ့ဒီအလူကိုကောသလမင်းကြီးလှုပ်သွားပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဘုရားအလောင်းတော်တွေမှလုံနိုင်ခွင့်ရှိသောအလူကောသလမင်းကြီးဟာလည်းပဲဘုရားအလောင်းကိုဗျာဒိတ်တွေမှာတွေ့ရတယ်ပြိတ္တာကြီးနော်အဲ့ဒီလိုပြိတ္တာကြီးအလူကြီးလူပြီးတော့မြတ်စွာဘုရားကိုတရားနာတာပေါ့ကောသလမင်းကြီးနဲ့နန်းတော်တစ်ခုလုံးပြိတ္တာတွေတရားနာတော့ကောသလမင်းကြီးကိုမြတ်စွာဘုရားတရားဟောပေးမယ်ဆိုပြီးပြိတ္တာစင်ကြယ်သလားမကြယ်သလားကိုမြတ်စွာဘုရားကစဉ်းစားကြည့်လိုက်သူ့ရဲ့ဉာဏ်နဲ့လှမ်းကြည့်လိုက်တဲ့အခါမှာပြိတ္တာမစင်ကြယ်ဘူးပြိတ္တာဘာဖြစ်တော့မစင်ကြယ်ဘူးပြိတ္တာမစင်ကြယ်ရင်အလုပ်လုပ်လို့ရပါမလားတရားကောဟောလို့ရမလားအဲကြောင့်ပြိတ္တာစင်ကြယ်မှုလဲလိုတယ်ပြိတ္တာကြီးပြိတ္တာမစင်ကြယ်တာဘာဖြစ်လဲဆိုရင်အထူးမဟုတ်ဘူးပြိတ္တာကြီးကောသလမင်းကြီးမှာအမတ်2ယောက်ရှိအမတ်ဘယ်နှယောက်လဲတယောက်ကကာလအမတ်တယောက်ကဇုံနအမတ်ကာလနဲ့ဇုံနပြောကြည့်ပါကာလဆိုတဲ့အမတ်ကပြိတ္တာကြီးမနေ့ကတရားနဲ့ပြန်ဆက်ရင်အိတ်တာမစ္စေရတရားတွေရင်ထဲကိန်းတဲ့အမတ်ယုံမှာဒီမှတ်မနော်ဇုံနဆိုတဲ့အမတ်ကတော့ဖြောင်းမှတ်ဖြူစင်တဲ့မနောကံတန့်ရှင်းတဲ့အမတ်တယောက်ကကွဲပြားမနေဘူးလားကွဲပြားနေတော့အဲ့ဒီမှာကာလအမတ်ကဘယ်လိုတွေးသလဲဆိုတော့ဟာတဲ့ငါတို့ကောသလမင်းကြီးလူတာတဲ့တနေ့တည်းလူတာ30မှာ4ကလေးကုန်ပြိတ္တာရေဘယ်လောက်ကုန်သွားသလဲ14ကလေးဒီခေတ်နဲ့ပြောမယ်ဆိုရင်တော့သိန်းပေါင်း1400ပေါ့ဘုရားခေတ္တက3သိန်းဆိုတာအများကြီးဒီခေတ်မှာ3သိန်းရနည်းနည်းလေးပဲအဲ့တော့14ကလေးသိန်းပေါင်း1400ကုန်ပြီးလူတယ်ဆိုတာတဲ့ဘုရားလက်ထက်မှာတော့ဒုတိယအများဆုံးပေါ့ဇေတဝန်ကျောင်းကိုအနာတပိန်ကြီးလူတာ54ကလေးကုန်ပါတယ်ပြိတ္တာရေဘယ်လောက်ကုန်တော့ဒါသူကအများဆုံးပဲဣတရယအဲ့ဒီနောက်မှာကောသလမင်းကြီးယခုအာသရိတလူတာကပြိတ္တာရေ14ကလေးကုန်တယ်ဘယ်လောက်ကုန်တော့ကောသလမင်းကြီးဟာတဲ့တဏီတဲ့တရက်တဲ့ယဟန်တန်ဃာတွေကိုလှူပစ်တာ14ကလေးသောဥစ္စာတွေကုန်သွားပြီတဲ့ငါတို့နတ်တော်တစ်ခုလုံးတော့ဆုံးရှုံးသွားပါပြီပျက်စီးသွားပါပြီတဲ့အကောင်းတွေမကြံတော့ပါဘူးတဲ့ကာလမတ်ကတွေးတာဘသူကတွေးတယ်လဲသူကုန်ရတာဟုတ်ရဲ့လားသူပေးရတာရောဟုတ်ရဲ့လား14လေးသောပစ္စည်းဥစ္စာတွေကိုတဲ့ယဟန်တန်ဃာတော်တွေကအလှခံပြီးတော့ကျောင်းကိုပြန်ပြီးတော့သင်္ကန်းခြုံပြီးတော့အိတ်ကြတော့မယ်ဟောအကောင်းမြင်ဝါဒရှိသလားအဆိုးမြင်ဝါဒရှိသလားဘာမှလဲကာလအမတ်အဲ့ဒါ14လေးသောပစ္စည်းဥစ္စာတွေကိုအလှခံပြီးယဟန်တန်ဃာတော်ရှင်သူမြတ်တွေကကျောင်းပြန်ပြီးတော့သင်္ကန်းခြုံပြီးတော့အိတ်ကြလိမ့်မယ်စင်းစင်းကိုဝေကြီးအိတ်ကြတော့မယ်တဲ့ငါတို့ရဲ့နန်းတော်တစ်ခုလုံးကတော့ပျက်စီးသွားပါပြီဆိုပြီးပြိတ္တာကြီးမစ္စေရဝန်တိုမှုတွေဖြစ်နေတယ်။ဘာတွေဖြစ်တော့ကောင်းသလားမကောင်းဘူးလားသူတစ်ပါးလူတာကိုဝန်တိုနေတယ်ဟုတ်ပြီနော်ကိုယ်တိုင်တော့လူတာမဟုတ်ဘူးဒါကဇုံနှမကတော့ဘယ်လိုတွေးတော့ဆိုတော့ဟာတဲ့ငါတို့ရှင်မင်းကြီးလူရဲ့အလူဒါနဟာဘသူမှမလုပ်နိုင်တဲ့အလူဒါနတနေ့တည်းတရက်တည်းလူပြစ်တာကို14ကလေးကုန်တယ်တဲ့ဒါရှင်ဘရင်မို့လူနိုင်တာငါတို့မလူနိုင်ဘူးဒုပရိသလူနိုင်မှာမလားအဲ့ကျတော့ရှင်မင်းကြီးဒီကောင်းစွာသောအလူကိုလူတဲ့ပုဂ္ဂိုလ်ပါပဲသူ့လူဒီမုံမြတ်လိုက်တာဖြူစင်လိုက်တာတန့်ရှင်းလိုက်တာသူ့လူကိုကြည့်ပြီးတော့ငါရှင်ထဲမှာဝမ်းမြောက်ဝမ်းသာဖြစ်လိုက်တာရှင်မင်းကြီးရဲ့အလူကိုငါသာဓုခေါ်ပါ၏ဆိုပြီးပြိဿကြီးဇုံနဲ့အမတ်ကဝမ်းမြောက်ဝမ်းသာဘာခေါ်တယ်လဲစိတ်ကောင်းရှိသလားမရှိဘူးလားစိတ်ကောင်းရှိ
အဲ့တော့ဇုံနာမတ်နဲ့ကာလမတ်ရဲ့နှစ်ယောက်တော့အမတ်တို့ရဲ့အတွေးကိုမြတ်စွာဘုရားကသိတော့ငါဘုရားတရားဟောလိုက်ရင်တဲ့ကာလအမတ်တစ်ခုခုဖြစ်သွားလိမ့်မယ်ပရိသတ်ရေသူ့ရင်ထဲမှာမကောင်းတဲ့စိတ်ကြီးအကြံနေဝင်မနေဘူးလားဇုံနာအမတ်ကတော့သောတာပန်တည်သွားလိမ့်မယ်ဒါကြောင့်မို့လို့ပရိသတ်မစင်ကြယ်ဘူးမစင်ကြတော့ငါဘုရားမဟုတ်ဘူးဆိုမြတ်စွာဘုရားပလင်တော်ကထပြီးပြန်ကြွသွားပြန်သွားတော့ကောသလမင်းကြီးပြူပြဲပြီးကြည်တာပေါ့ဟာမြတ်စွာဘုရားဘာဖြစ်စိတ်ဆိုးသွားပြီလားမသိဘူးပရိသတ်ရေကိုရိုးစင်ဆိုဒီတိုင်းတွေ့တာဘုရားစိတ်ဆိုးပါမလားပရိသတ်မြတ်စွာဘုရားစိတ်ဆိုးသွားလားမသိဘူးတဲ့ငါဒီလောက်ကြီးကျယ်တဲ့အလူကိုမြတ်စွာဘုရားတရားတပုတ်တော်ဟောမသွားဘူးဒီဘုရားတော်တော်ဆိုးတဲ့ဘုရားပေါ့ပရိသတ်ရေနော်ဆိုပြီးကောသလမင်းကြီးအဲ့ဒီမှာမြတ်စွာဘုရားအကြောင်းလိုက်ပြီးမြတ်စွာဘုရားလျှောက်တော့မြတ်စွာဘုရားရှင်းပြတယ်ရှင်မင်းကြီးတဲ့တမျိုးမထင်နဲ့သင့်အမတ်လျောက်ဒီတိုင်းတွေးနေတယ်ကွာတယောက်ကမကောင်းတာတွေးနေတယ်တယောက်ကကောင်းတာတွေးနေတယ်ဒီအမတ်လျောက်တယောက်မစင်ကြလို့ငါဘုရားမဟောခဲ့တာဆိုတော့ကောသလမင်းကြီးကနန်းတော်ပြန်ပြီးအမတ်လျောက်ခေါ်တယ်ပြောစမ်းကာလအမတ်မင်းဘလို့တွေးတယ်လေမြတ်စွာဘုရားပြောလိုက်တာဆိုတော့ညင်းလို့ပြိတ္တကြီးရပါမလားဟုတ်ပါတယ်ရှင်မင်းကြီးတဲ့ရှင်မင်းကြီးလူသားတွေကိုနှမျောတွန့်တိုပြီးကျွန်တော်မျိုးဒီတိုင်းတွေးမိပါတယ်တော်တော်မိုက်တဲ့အမတ်ပဲတဲ့မင်းရှင်းရှင်းလေးပဲမင်းကိုပြောမယ်သွားတော့ဆိုပြိတ္တကြီးအဲ့ဒီကာလအမတ်ကိုရှင်မင်းကြီးကနှင်ထုတ်လိုက်တယ်ဘာလို့လိုက်တော့အမတ်ကိုပြိတ္တကြီးနှင်ထုတ်လိုက်တယ်ယာရုလည်းဖြုတ်လိုက်တယ်မင်းဟာတဲ့ကိုယ်တိုင်မလူတဲ့အပြင်သူတစ်ပါးလူတာကိုတော့ဝမ်းမပြိုင်နိုင်တဲ့ပုဂ္ဂိုလ်အကောင်းမြင်ဝါဒမရှိတဲ့ပုဂ္ဂိုလ်မင်းငါတိုင်းပြည်မနေနဲ့မင်းငဲ့ညာလို့တနာလို့ငါကတိုင်းပြည်နှင်တံပဲပြေးလိုက်မယ်သိတန်နေပါလေပါပြီးလို့ရတယ်ပြိတ္တကြီးမရဘူးလားအဲ့တော့စိတ်ကောင်းမရှိတဲ့ပုဂ္ဂိုလ်တိုင်းပြည်ကနှင်ထုတ်ပြိတ္တကြီးမခံရဘူးလားဒါကဇုံနာမတ်ကိုတော့မေးတော့ဇုံနာမတ်ကဟုတ်တယ်ရှင်မင်းကြီးတဲ့ရှင်မင်းကြီးရဲ့လူရဏကိုကျွန်တော်မျိုးကြည့်ပြီးတော့ပီကြီးတွေဖြစ်တယ်တာလူလည်းပဲခေါ်မိပါတယ်ဆိုတော့မင်းဟာသူတော်ကောင်းပဲတဲ့စိတ်ကောင်းနှလုံးကောင်းရှိတဲ့ပုဂ္ဂိုလ်ဒါကြောင့်မို့လို့မင်းကိုငါကတိုင်းပြည်ကို9ရက်ပေးမယ်မင်းရှင်ပြင်လို့ပရိသတ်ကြီးကောသလတိုင်းကို9ရက်အုပ်ချုပ်ခိုင်းတယ်ဘယ်နှရက်အုပ်ချုပ်ခိုင်းလို့မင်းငါလူတို့လူအောင်ဆိုပြီးပရိသတ်ကြီးအဲ့9ရက်လုံးလုံးကိုပစ္စည်းဥစ္စာတွေထုတ်ပေးတယ်ဇုံနာအမတ်9ရက်လဲရှင်ပြင်လုံးရတယ်လူလည်းပဲလူရတယ်9ရက်မြောက်တဲ့နေ့မှာမြတ်စွာဘုရားအကြောင်းကိုသွားမြတ်စွာဘုရားတရားဟောတာပရိသတ်ကြီးနဝေကရရိယဒေဝလောကံဝဇန္တိနဝေကရရိယဒေဝလောကံဝဇန္တိဘာလာဟဝေနပတံတဏိဒါနံဒီရောဇာဒါနနုမောဒမနောတိနိဝါသောဟောတိတုခိပရထဘေကဝေတရားနာပရိသတ်ပေါင်းဩသူတော်ကောင်းတို့ဘာလာပညာမဲ့တဲ့ပုဂ္ဂိုလ်တွေကဘာလာသူမိုက်တို့သည်ဒေဝလောကံနတ်ပြည်လောကသို့နဝဇန္တိမလားရောက်ကြရကုန်ဘာလာရှင်းတော်ဝရေးထောက်တွင်မျောမြင်တဲ့ပညာမရှိတဲ့ပုဂ္ဂိုလ်တို့သည်ပရိသံသူတော်ဘာတို့ရဲ့ဒါနဆွန်ကြဲပေးကမ်းလူတတ်တဲ့ဒါနဆိုတဲ့မှုတွေကိုသီလဆိုတဲ့မှုတွေကိုတရမတဝနံသူတော်ကောင်းဆိုတဲ့တရားတွေကိုနာအနုမောဒမနောဝမ်းမြောက်အနုမောတာတုမခေါ်နိုင်ဘူးဣတိဤသို့ဘဂဝါမြတ်စွာဘုရားကကတိတိကောင်းစွာမဲ့သွေဟောကြားတော်မူခဲ့ပါပေတည်းပညာမဲ့တဲ့ပုဂ္ဂိုလ်ကသူတစ်ပါးအလှကိုပြိတ္တရေဝမ်းမြောက်ဝမ်းသာတာတုခေါ်ပါမလားယခုကာလအမတ်လို့ပေါ့ဘာအမတ်လို့လဲပညာရှိတဲ့ဇုံနာမကတော့ဝမ်းမြောက်မှုမောတာတို့ကတော့သူ့မှာပြိတ္တရေကောင်းကျိုးတွေရမသွားဘူးလားတကယ်တော့ပြိတ္တရေဒီနေရာမှာကြည့်ရမှာကမနောကံလေးကြည့်ပြီပါဘာကံလေးကြည့်မလဲမနောကံလေးဖြူစင်တာနဲ့စိတ်ကလေးကကောင်းတာလေးကြံတာနဲ့ပြိတ္တရေသူ့မှာမနောကံလေးနဲ့ရအောင်ယူတတ်တော့အဲ့ဒီဇုံနာအမှတ်ရမသွားဘူးလားကာလမကတော့မနောကလေးနဲ့ကိုပဲစိတ်ကကိုပြိတ္တရေမကောင်းတော့ရအောင်မယူတတ်တော့သူရရလားပြိတ္တရေမရဘူးပြိတ္တရေဒါကြောင့်မို့လို့တို့ပြိတ္တကိုဦးစင်းကယူတတ်အောင်ပြိတ္တရေယူတတ်မှရဆိုယူတတ်အောင်ယူတတ်ဖို့ဒီနေ့ပြိတ္တရေဟောခြင်းဖြစ်တယ်ယူတတ်အောင်ဘာဖြစ်လဲယူတတ်ဖို့ယူတတ်ရင်ရတယ်မယူတတ်ရင်ပြိတ္တရေရပါမလားမရဘူးဒါကမြတ်စွာဘုရားလက်ထက်တုန်းကနော်တာဝတိကြီးမှာပဲထားရတော့ဗိဒ္ဓကြီးအာနန္ဒာဆိုတဲ့ပုဂ္ဂိုလ်2ယောက်ရှိအာနန္ဒာပြောကြည့်ပါအာနန္ဒာတူကတော့ညီတော်အာနန္ဒာကြားဖို့ကြသလားဘယ်မှာနေသလဲမြတ်စွာဘုရားရဲ့နောက်နာကနေနေတဲ့ယဟန္တာပုဂ္ဂိုလ်ပေါ့နောက်တူကတော့ဗိဒ္ဓကြီးတာဝတိကြီးမှာကတိ40ကျွဲဝါတဲ့တထေးအာနန္ဒာဘာအာနန္ဒာလဲအာနန္ဒာ2ယောက်မှတ်ခဲ့မယ်အာနန္ဒာဘယ်နှယောက်လဲတထေးအာနန္ဒာသူ့မှာပြိဿရေဘယ်လောက်ချမ်းသာလဲဆိုရင်ဥစ္စာဂတိ40ချမ်းသာပါဂတိဘယ်လောက်ချမ်းသာ
Kari Lisa Chandare Ananda the Hima Brenda Yi, 30 Yashi, Tunamiga, Mula Tiri. Barele? Mula Tiri so that 30 Yashi, Mula Tiri so there, 2 years Dago, Ananda the Tiga, Talama, Netching body. Koko be a swim lema, so mare. Mada Mula Tiri, Kati Lisa so that Pesi go, Mem Yade Lumatene. Kari Lisa so that Pesi and make a dish, Kari Tayapia, Loyame. Beda yi sibwa tote aung lokai ni, ba lokai no. Kari Lisa so that Pesi go, Mem Yade so be Taneo, the jet 3 ပြမယ်ဆိုရင်ကြာရင်မင်းကုန်သွားလိမ့်မယ်ကွာဒါကြောင့်မို့လို့ငါသားကြီးတဲ့မူလသီကြီးမင်းပစ္စည်းဥစ္စာတွေကိုလည်းမသုံးနဲ့တိုးတက်အောင်လာလို့40ကနေ60 60ကနေ80 80ကနေဂရီတရားဖြစ်အောင်ငါသားကြီးလုံးဆိုပြီးပြိတ္တကြီးအမြဲတမ်းဆုံးမအမြဲတမ်းပါလို့တော့ဒီခက်မှာလည်းဒီလိုဆုံးမတဲ့ပုဂ္ဂိုလ်တွေမရှိဘူးလားလောကနဲ့ကြည့်ရင်မှန်တယ်တန်တရာနဲ့ကြည့်ရင်မားတယ်ပြောကြည့်ပါလောကနဲ့ကြည့်ရတော့ဒီတဘွားနဲ့ကြည့်မှာဘူးဟုတ်တယ်နော်ချမ်းသာဖို့ကြီးပွားဖို့ကြီးမလုပ်ဘူးလားပြိတ္တကြီးလောကနဲ့ကြည့်ရင်မှန်နေတယ်တန်တရာနဲ့ကြည့်တော့ပြိတ္တကြီးကုသိုလ်ကောင်းမှုပါရဲ့လားမပါတော့မှားမနေဘူးလားသူကဥမာလေးလည်းထုတ်ပြတယ်ငါသားတဲ့အင်္စနာနာခယဒိဋ္ဌဝဥပစိကနိသအာဇယံမရူနိသသမဟာရပန္တိတောကရမဝတိမူလတိရိจิตသမူလတိရိယေဣဇနနံဓာသွေကြောက်တို့ဤခရင်စသွေးဖန်များလင်ကုန်ခန်းခြင်းကို၎င်းငါသားတဲ့ဓာသွေးတဲ့ကြောက်လေးတွေမင်းမြင်ဘူးသလားမြင်ဘူးတဲ့အဖေမြင်ဘူးရင်အဲ့ဒီဓာသွေးကြောက်လေးရဓာတွေသွေးပါများရင်ကြောက်ခဲတော်ကြီးပြိတ္တကြီးကုန်မသွားဘူးလားအဲ့ဒီလိုပဲကွာတဲ့ပစ္စည်းဥစ္စာတွေက3 ပြည့်ငါသားကုန်သွားလိမ့်မယ်ကောင်းတော့ကောင်းပါလေမကောင်းဘူးလားပြိတ္တပစ္စည်းဥစ္စာတွေကုန်သွားလိမ့်နောက်ကခယံဥပစိကာနိသအာဇယံဥပစိကာနံခြကောင်းတို့ဤအာဇယင်းစစုဖန်များ၍ကြီးပွားသောတောင်ပေါ်ကြီးကို၎င်းငါသားရည်တဲ့ပြားကောင်ခြကောင်လေးတွေကတဲ့မြေကြီးလေးတွေနည်းနည်းစုရင်ရနေတောင်ပေါ်ကြီးဖြစ်သွားတာမင်းမြင်ဘူးလားမြင်ဘူးတဲ့အဖေအေးအဲ့တိုင်းပဲကွလောကမှာစီစဉ်ဥစ္စာဆိုတာမသုံးရဘူးကွာမဆွဲရဘူးနည်းနည်းစုရတယ်ကွာစုရင်ကြာရင်တောင်ပေါ်ကြီးဖြစ်သွားသလိုဖြစ်လိမ့်မယ်ပြိတ္တရေသားကိုဆုံးမတယ်ဘာလို့နေတယ်လဲမဒုနိသသမဟာရမဒုနာပြာကောင်းတို့ဤသမဟာရင်စစုဖန်များ၍သေဆောင်ဖန်များကြီးပွားသောပြားအောင်ကြီးကို၎င်းငါသားကြီးပြားကောင်လေးတွေကြီးတိုက်စမ်းပြားကောင်လေးတွေပန်းမုံလေးတွေစုံရင်းရနေပြိတ္တကြီးပြားအောင်ကြီးတစ်ခုဖြစ်မလာဘူးလားထို့အတူပဲကွာတဲ့မင်းပစ္စည်းဥစ္စာတွေမသုံးနဲ့သူကတော့စီးနေတဲ့ဝန်တိုတယ်မစ္စရိယသမားဘာသမားလဲပြိတ္တကြီးဒီခေတ်မှာဒီလိုလူမျိုးတွေကမရှိဘူးလားတရားပွဲမှာတော့ပါဟံမတူပါဘူးမစ္စရိယသမားဆိုတရားပွဲလာမှာမဟုတ်ဘူးလာပါမလားအိတ်သာသမားကလည်းလာမှာမဟုတ်ပါဘူးဟုတ်တယ်နော်မရိယပြောတယ်အဘိဓါပြပါဒသမားလည်းလာမှာမဟုတ်ပါဘူးတရားပွဲလာတယ်ဆိုတဲ့ကကိုပြိတ္တကြီးသူတော်ကောင်းမို့လို့လာတာသူယုံမှာဆိုရင်လာကိုမလာဘူးလာပါမလားသူယုံမှာဆိုဘေးနာကထိုင်ပြီးတော့မကောင်းတာပဲပြောနေဟုတ်တယ်နော်ပြိတ္တအခုလည်းပဲပြိတ္တကြီးအာနာတာတရေကမစ္စရိယသမားဆိုတော့သူ့သားကိုအတိုင်းဆုံးပါတယ်ငါသားတဲ့ပြားကောင်လေးတွေကြည့်ခြားကောင်လေးတွေကြည့်ဓာသွေးတဲ့ကြောက်ကိုကြည့်ကွာပစ္စည်းဥစ္စာတွေမသုံးနဲ့မင်းကြီးပွားအောင်သာလို့ဆိုပြီးပြိတ္တကြီးနေ့စဉ်တလမှာပြိတ္တကြီး2 ကြိမ်ဆုံးမပါတယ်ဘယ်နှကြိမ်ဆုံးမတော့ဆုံးမတာကလောကနဲ့ကြည့်ရင်မှန်တယ်ဓမ္မနဲ့ကြည့်ရင်တော့မှန်ရဲ့လားမမှန်ပါဘူးလောကမှာပြိတ္တကြီးအမှားတရား2 ပါးရှိအမှားတရားပြောကြည့်ပါ2 ပါးဘယ်နှပါးလဲ2 ပါးဆိုတာကအားလုံးချုံပြလို့ပြောတာပါဒီကြမှတ်ပါဒုစရိုက်ကိုပါလဲဒုစရိုက်ဆိုတာမကောင်းမှုပေါ့မကောင်းမှုပြုရင်မှားသလားမှန်သလားမှားတယ်နော်မကောင်းမှုပြုတဲ့ပုဂ္ဂိုလ်ဒီမှားပြီတဲ့နံပါတ် 2ကကောင်းမှုကိုမပြုရင်လည်းမှားတယ်ပြောကြည့်ပါကောင်းမှုကိုမပြုရင်လည်းမှားတယ်အဲ့တော့ပြိတ္တကြီးလိုက်ဆိုရမှာဒုစရိုက်ပြုရင်မှားတယ်သူစရိုက်မပြုရင်လည်းမှားတယ်မှန်ပြီမလားနံပါတ် 1ကဒုစရိုက်အမှုကိုပြုရင်မှားတယ်သူစရိုက်အမှုကိုမပြုရင်မှားတယ်တချို့ကဒုစရိုက်မပြုဟေးတဲ့ငါတို့မကောင်းတာဘာမှမလုပ်ဘူးသူ့တက်လည်းမတက်ဘူးသူ့စားလည်းမကိုဘူးပြိတ္တကြီးတရားလည်းမနာဘူးဒီလိုပုဂ္ဂိုလ်တွေမရှိဘူးလားလူလည်းမလူဒီလိုပုဂ္ဂိုလ်တွေလည်းမရှိဘူးလားဒါဆိုရင်အဲ့ဒီပုဂ္ဂိုလ်မှားသလားမှန်သလားမှားနေတယ်ဒါဆိုရင်ဒုဗိဒ္ဓတွေအဲ့ထဲပါသလားဒုဗိဒ္ဓကယနေ့ညသူစရိုက်ပြုတာလားဒုစရိုက်ပြုတာလားသူစရိုက်ကိုပြုနေတယ်သူစရိုက်ပြုတော့မှားသလားမှန်သလားမှန်တယ်ပြ
ပြိတ္တရဲ့သူ့စရိုက်ပြုတယ်ဆိုတော့ဒုစရိုက်ကိုမပြုတ်ရလည်းပဲမရောက်ဘူးလားရောက်တော့ဟောနောက်တစ်ခါလည်းမှန်မှန်ပြန်ဘူးလားမှန်တယ်ယခုလည်းပဲပြိတ္တရဲ့မူလသီရိသူ့ရဲ့သားကိုအာနန္ဒတထေရသူ့သားမူလသီရိကိုဆုံးမတယ်ငါသားတဲ့သူများလည်းမလူနဲ့ကွာမပေးနဲ့ကွာမကန်းနဲ့ကွာပြိတ္တရဲ့သူ့စရိုက်မှုကိုလည်းမပြုတ်ခိုင်းပါဘူးပြုတ်ခိုင်းသလားဒုစရိုက်လည်းပဲမပြုတ်ခိုင်းဘူးဒါဆိုရင်ပြိတ္တရဲ့သူနှစ်ခုလုံးမှားမနေဘူးလားမှားနေတယ်နော်ဒါကြောင့်ဒုပြိတ္တရဲ့မှတ်ရမှာလောကမှာအမှားနှစ်ပါးရှိခြင်းငါတို့တွေဘယ်အမှားနဲ့များညှိနေသလဲဒုစရိုက်မှုကိုပြုတ်နေသလားပြုတ်ရင်မှားပြီတခါဒုစရိုက်မပြုတ်ဘူးဆိုတော့လည်းပဲငါသူ့စရိုက်ကိုပြုတ်ရဲ့လားပြန်စဉ်းစားအရှုံးကသူ့စရိုက်မပြုတ်ဘူးဆိုရင်လည်းမမှားဘူးလားပြိတ္တရဲ့ဒါဆိုရင်ဒုပြိတ္တတွေကယနေ့ညသူ့စရိုက်ပြုတ်တော့မှားသလားမှန်သလားမှန်နေတယ်အဲ့တော့အာနန္ဒဆိုတဲ့တထေးကြီးကသူ့ရဲ့သားလေးကိုဒီတိုင်းနေ့စဉ်ပြိတ္တရဲ့လစဉ်ဆုံးမရင်နဲ့ဘာဖြစ်လာလို့ဆိုတော့အသက်ကြီးကြီးလာတာပေါ့ကြီးမလာဘူးလားကြီးလာပြီးတော့အာနန္ဒဆိုတဲ့တထေးကြီးကဘာမှသူ့မှာစွန့်ကြဲပေးကံလူရန်မှုလည်းမရှိဘူးသီလတရားလည်းမရှိဘူးဘာဝနာတရားလည်းမရှိဘူးတရားနာတာလည်းမရှိဘူးတာဝတိကြီးမှာမြတ်စွာဘုရားပွင့်တာလည်းသူ့ကောင်းထဲမှာဘာမှမရှိရှိရလားပြိတ္တဒုစရိုက်ကိုလည်းမပြုဘူးသူ့စရိုက်ကိုလည်းမပြုဘူးနှစ်ခုလုံးတော့မှားမနေဘူးလားမာနေတော့ပြိတ္တရေအသက်ရွယ်ကြီးလာတော့ तू ကဘာအားကိုးတယ်ဆိုတော့ငါမှာတဲ့မူလသီရိသားတစ်ယောက်ရှိသားတစ်ယောက်မရှိဘူးလားငါကြီးလာရင်ဒီသားအားကိုးရလိမ့်မယ်ဒါအာနန္ဒတထေတွက်တာကြံတာပေါ့ပြိတ္တရေ तू ကြံတဲ့အကြံတွေကရောပြိတ္တရေမှားသလားမှန်သလားမြတ်စွာဘုရားတရားနဲ့ပြောမယ်ဆိုရင်ဝိပ္ပန္လာသ၃မျိုးဘာ၃မျိုးလဲပြိတ္တလိုက်ဆိုလိုက်ပါသင်ညာဝိပ္ပန္လာသစိတ်တဝိပ္ပန္လာသဒိဋ္ဌိဝိပ္ပန္လာသဆိုကြည့်ပါသင်ညာဝိပ္ပန္လာသစိတ်တဝိပ္ပန္လာသဒိဋ္ဌိဝိပ္ပန္လာသမှတ်မိမလားသင်ညာစိတ်တဒိဋ္ဌိဝိပ္ပန္လာသဆိုတာပြိတ္တကြီးမှားယွင်းစွာသိခြင်းဖောက်လွဲဖောက်ပြန်သိခြင်းဒီခေတ်လိုပြောရင်တလွဲသိနေခြင်းဘယ်လိုသိနေခြင်းလဲဖောက်ပြန်မှားယွင်းပြီးတော့တလွဲတွေသိတင်ညာဝိပ္ပန္လာသဆိုတာမြန်မာလိုပြောရရင်တော့အမှတ်မှားတယ်ဘာမှလဲတကယ်တော့ပြိတ္တကြီးမြတ်စွာဘုရားရဲ့ပရမတ္ထတရားနဲ့ကြည့်မယ်ဆိုရင်သားဆိုတာရှိသလားသမီးဆိုတာကောရှိသလားလူဆိုတာကောရှိသလားနတ်ဆိုတာကောရှိသလားယောက်ျားဆိုတာလည်းမရှိမိန်းမဆိုတာလည်းမရှိသတ္တဝါဆိုတာလည်းမရှိဘူးရှိတာကဘာပဲရှိတော့ရုပ်တရားနာမ်တရားခန္ဓာ၅ပါးပဲမရှိဘူးလားခန္ဓာ၅ပါးရုပ်တရားနာမ်တရားဆိုတဲ့ပြိတ္တကြီးဒီအစုကြီးကိုမှအလုံးပေါင်းပြီးတော့လူပဲနတ်ပဲယောက်ျားပဲမိန်းမပဲသားပဲသမီးပဲလို့ပြိတ္တကြီးသိနေတာဟာမှတ်နေတာဟာပြိတ္တကြီးအမှန်မှားတာပေါ့ဘာမှားတာလဲဒါဝိပဿနာလိုင်းပဲသွားရင်ဒီတိုင်းသွားမယ်ဟုတ်တယ်နော်အဲ့တော့အခုအာနန္ဒတထေးကြီးငါ့မှာသားရှိတယ်သမီးရှိတယ်ဆိုပြိတ္တကြီးဟောသားသမီးမာနတွေတက်မနေဘူးလားအဲ့ဒါဆိုရင်ပြိတ္တကြီးဝိပ္ပန္လာသပြောမယ်ဆိုရင်တင်ညာဝိပ္ပန္လာသဘာဝိပ္ပန္လာသအမှန်မှားနေပါပြီဒုပြိတ္တတွေကိုအမှန်မှားသလားမှန်သလားမှားရင်လည်းပဲပြောင်းပြစ်တော့ပြိတ္တကြီးဟုတ်ပြီနော်နောက်တစ်ခါပြိတ္တကြီးစိတ်တဝိပ္ပန္လာသတဲ့အတိမှားတယ်ဘာမှားတယ်လဲအတိမားတယ်အကြံမားတယ်တကယ်တမ်းမရှိတဲ့ယုံ nant ခန္ဓာ၅ပါးကိုပဲဒါသားပဲဒါသမီးပဲဒါသားမလို့ချစ်ရတာသမီးမလို့ချစ်ရတာချောလို့လှလို့ဆိုပြိတ္တကြီးလုံးမနေကြဘူးလားအဲ့ဒါဘာမှားတာလဲဆိုရင်အတိမားအကြံမားပြောကြည့်ပါပါဠိလိုဆိုရင်စိတ်တဝိပ္ပန္လာသဟုတ်ပြီနော်ဒါဆိုရင်ဒုပြိတ္တကြီးလည်းအလုံးမှားမနေဘူးလားဦးဇင်းတို့ကမှားမနေဘူးလားမှားနေတာတွေသိအောင်လို့ပြိတ္တကြီးတရားနာတာဟုတ်တယ်နော်အမှန်တွေသိရင်နာကြတော့မလိုပါဘူးလိုပါမလားလုံးဝမလိုဘူးအဲ့တော့တင်ညာစိတ်ဓာတ်ပြီးတော့ပြိတ္တကြီးဒိဋ္ဌိဝိပ္ပန္လာသတဲ့တနေ့ကျရင်ဒီသားကိုအားကိုးရမှာပဲဒီသမီးကိုအားကိုးရမှာပဲသူတို့တွေရှိတာပဲဆိုပြီးပြိတ္တကြီးအယူမှားတယ်ဘာမှားတယ်လဲဒါမို့တွေလူလောကကြီးမှာမရှိဘူးလားမိဘတွေပို့ပြီးတော့မရှိဘူးလားဟောငါသားလေးတွေကြည်လာပြီသမီးလေးတွေကြည်လာပြီတစ်ချိန်ကြာရင်ငါတို့အိုတဲ့ကသူတို့ကိုအားကိုးရမှာပဲလို့ပြိတ္တကြီးဒီတိုင်းလည်းပဲအယူတွေမမှားဘူးလားအဲ့ဒါဒီကမှားနေတာပါဘယ်သူမှအာမကိုးပါနဲ့အားကိုးလို့ရပါမလားယခုလဲမူလသီတိကအဲ့ဒီလိုဝိပ္ပန္လာသ၃ပါးနဲ့ညှိမနေဘူးလားအတိလဲမှားတယ်အမှတ်လဲမှားတယ်အယူလဲမှားတယ်သားသမီးကိုအားကိုးရလိမ့်မယ်ငါမှဂရေ40ပစ္စည်းဥစ္စာတွေရှိတယ်ဂရေ40ပစ္စည်းဥစ္စာတွေကိုငါတနေ့ကြာရင်အားကိုးမယ်ဆိုပြီးပြိတ္တကြီးတဖြည်းဖြည်းနဲ့အိုလာခဲ့တယ်ဘာဖြစ်လာခဲ့အိုလာခဲ့တယ်အဲ့တော့ဒီနေရာမှာဒုပြိတ္တကို
စိတ်ဝင်စားပွဲမိကုံးလေးနေချင်းမိမေဟာဒီတလောကလုံးကိုလောကကြီးတစ်ခုလုံးကိုပရိသတ်ရေနော်ချမ်းရမ်းနေတဲ့တရားတစ်ခုရှိအဲ့ချမ်းရမ်းနေတဲ့တရားဒီဘာတရားဖြစ်မလဲဒုပရိသတ်စဉ်းစားကြည့်လောကလူအပေါင်းလို့လည်းပြောလို့ရတယ်လောကတတဝါအပေါင်းကိုလည်းပြောတယ်တတဝါအားလုံးတို့ရဲ့အနားမှာချမ်းရမ်းနေသောတရားတစ်ခုရှိပါတယ်အဲ့ဒီတရားတစ်ခုဒီဘာဖြစ်မလဲပရိသတ်ရေဇရာတရားမှတ်လိုက်ပါဘာတရားလဲလောကဟာဒီလောကကြီးတစ်ခုလုံးကိုဇရာယဇရာဆိုတဲ့အိုခြင်းဆိုတဲ့တရားသည်ပရိဝါရီတော့ချမ်းရံပြီးတော့နေတယ်တလောကလုံးကိုမကြည့်နဲ့တို့လူသားတွေအနားမှာပဲကြည်လိုက်အိုခြင်းတရားကချမ်းရံထားတယ်ဘာတရားကချမ်းရံထားတယ်လဲနေ့စဉ်အိုပြီးတော့မလာဘူးလားမနေ့ကကြရင်အိုပါလေဦးတပတ်ခါကြရင်လည်းအိုပါလေအမြဲတမ်းကိုယ့်နောက်ကဘာကလိုက်နေတာလဲအိုခြင်းဇရာတရားကပြိဿရေလိုက်မနေဘူးလားအဲ့တော့တို့ရဲ့အနားမှာအိုခြင်းတရားခြံရံထားတယ်လို့မှတ်ပါ။ဘာခြင်းတရားတက္ကပရိသတ်ရေလောကတရဝါလူသားအလုံးအပေါင်းကိုလူသားမပြောနဲ့တရဝါအလုံးအပေါင်းကိုပရိသတ်ရေလွှမ်းမိုးနှိပ်စက်နေတဲ့တရားတစ်ခုရှိနှိပ်စက်တဲ့တရားဘာတရားလဲအဲ့ဒီတရားကဘာဖြစ်မလဲတလောကလုံးကိုနှိပ်စက်တာလူပြီးရောနတ်ပြီးရောယမပြီးရောတိရစ္ဆာန်ပြီးရောအပယ်ပြီးရော30ပုံလုံးကိုနှိပ်စက်နေတဲ့တရားတစ်ခုရှိအဲ့ဒီတရားသည်တဲ့မြတ်စွာဘုရားကဘာတရားဖြစ်မလဲဆိုတော့မစ္စုသေခြင်းတရားဘာတရားလဲလောကဟာဒီလောကကြီးတစ်ခုလုံးကိုလောကဟာဒီလူအပေါင်းကိုမစ္စုနာသေခြင်းဆိုတဲ့တရားသည်အဘဟတောလွှမ်းမိုးနှိပ်စက်ပြီးတော့နေတယ်တလောကလုံးကိုနှိပ်စက်နေတဲ့တရားဟာသေခြင်းတရားပြောကြည့်လိုက်ပါလောကမှာပရိသတ်ကြီးဒုက္ခဆိုတာရှိသလားမရှိဘူးလားရှိပါဗျာဒုက္ခထဲမှာဘယ်ဒုက္ခဟာအဆိုးဆုံးလဲဘယ်ဒုက္ခဟာအကြီးမားဆုံးလဲမှန်တယ်ပြောကြည့်ပါသေခြင်းဒုက္ခဟာအကြီးမားဆုံးသေခြင်းဆိုတော့မစ္စုတရားပေါ့ဘာတရားလဲမေဇုနာအဘဟတောလောကဟာဒီလောကကြီးတစ်ခုလုံးကိုမေဇုနာသေခြင်းဆိုတဲ့တရားဒီအဘဟတောတဲ့တွန်းမိုးနှိပ်စက်ပြီးတော့နေတယ်ဒါကြောင့်ပရိသတ်ရေတို့နာမှာချမ်းနေတာကဇရာတရားတို့တရဝါအလုံးကိုပရိသတ်ရေအမြဲတမ်းတွန်းမိုးနှိပ်စက်နေတဲ့တရားကသိရင်တရားဆိုတော့ကောင်းတာတွေရောရှိရဲ့လားရှိပါဘူးဗျာနောက်တကတရဝါအလုံးတို့ရဲ့ယင်ထဲမှာစူးဝင်နေတဲ့အရာတစ်ခုရှိတရားပဲထားလိုက်ပါတော့စူးဝင်နေတဲ့အရာအမြဲတမ်းပရိသတ်ရေညတန်တန်လေးဖြစ်နေအဲ့ဒီစူးဝင်နေတဲ့အရာဒီဘာဖြစ်မလဲမြတ်စွာဘုရားကတမ္မမှုတဏှာတရားဘာတရားလဲပရိသတ်တဏှာဆိုတော့ဗိဒ္ဓရေနားလဲရလားတတ်မဲ့ခြင်းတရားတဏှာတရားဟာဒီလောကကြီးကိုဗိဒ္ဓရေတဏှာစီခိုင်းတဲ့အတိုင်းပဲလူသားတွေတရားဝါတွေအားလုံးနောက်ကလိုက်မနေရဘူးလားဟာဒီလောကကြီးဗိဒ္ဓရေတဏှာကဥဆောင်နေတယ်ဘာကဥဆောင်နေတယ်လဲတဏှာကဥတဏှာစေယမနေသာပွေရှားစေရသည်တဏှာစီခိုင်းတဲ့အတိုင်းပဲတို့တရားဝါတွေအားလုံးနောက်ကတကောက်ကလိုက်မနေရဘူးလားတဏှာကနေမင်းဘာသွားလုံးလိုက်ဘာလိုချင်လိုက်ဆိုမလိုချင်ရဘူးလားနေ့စဉ်နဲ့မြလုံနေတာတဏှာရဲ့စီခိုင်းတာကိုခံရပါတယ်ဒါကြောင့်တို့တရားဝါအလုံးရဲ့ယင်ထဲမှာလူသားတွေအလုံးနောက်ဆုံးခွေးတကောင်ရဲ့ယင်ထဲမှာတော့တဏှာမြားလေးတစ်ချောင်းစူးဝင်နေပါတယ်ဗာမြားလေးဒီမြားကြီးစူးဝင်နေတာကိုကောင်းရဲ့လားတရားနာတော်ပြိဿကြီးဒီမြားစူးမှန်ကိုသိသွားပြီလားသိသွားရတယ်နောက်တကတဲ့တို့တရားဝါအလုံးတို့ရဲ့ယင်ထဲမှာတောက်လောင်နေတဲ့တရားတစ်ခုရှိဘာဖြစ်နေတဲ့တရားလူသားအလုံးဆိုမဲ့လူအလုံးသောတရဝလူနတ်ပြမတရဝအလုံးတို့ရဲ့နှလုံးသားမှာတောက်လောင်နေတဲ့တရားပြောကြည့်ပါတောက်လောင်နေတဲ့အမြဲတမ်းကိုတောက်လောင်နေတာပဲတဲ့နေ့စဉ်နဲ့မြစက္ကန့်နဲ့မြမိနစ်နဲ့မြနာရီနဲ့မြအဲ့ဒီတောက်လောင်နေတဲ့တရားကတော့ပြိဿကြီးဘာဖြစ်မလဲစဉ်းစားကြည့်ပါဦးလောဘလို့လည်းတချို့ကပြောတယ်ရပါတယ်ပြိဿကြီးဒါပေမဲ့လို့ပြိဿကြီးမြတ်စွာဘုရားကအိဋ္ဌာတဲ့လိုချင်မှုတရားဘာတရားလဲနေ့စဉ်မြပြိဿကြီးလိုချင်မှုတွေဖြစ်မနေဘူးလားကလေးမေးလဲလိုချင်တာပဲလိုချင်မှုတွေနဲ့တောက်လောင်မနေဘူးလားတူတူပါပဲလောဘဆိုလည်းရပါတယ်အိဋ္ဌာဆိုလည်းရပါတယ်ရာဂဆိုလည်းမတူဘူးလားတူတူပါပဲမြတ်စွာဘုရားကတော့အိဋ္ဌာဒုပါယိတောတရာ
လောကရီလောကကြီးတကူလွန်ကိုသရဂဂတဲ့ဤအိဆာလိုခြင်းမှုဆိုတဲ့တရားသည်ဒုပါယိတော်တောက်လောင်ပြီးတော့နေတဲ့ဣတိဤသို့ဘဂဝါမြတ်စွာဘုရားရှင်ကိုတော်မြတ်ကကတိတိကောင်းစွာမဲ့သွေဟောကြားတော်မူခဲ့ပါပေတည်းအဲ့တော့သောတော်ကအာနန္ဒာဆိုတဲ့တတိသူနာမှာပြိတ္တယေစရာတရားကခြံရံသူ့ကိုပြိတ္တယေမရဏဆိုတဲ့တရားကလွှမ်းမိုးနှိမ့်ဆက်သိချိန်တိုင်းရောက်တော့ပြိတ္တယေသားတွေသမီးတွေသူ့ကိုကယ်နိုင်သလားသူချမ်းသာတဲ့ဂရေ40ဆိုတဲ့ပစ္စည်းဥစ္စာတွေကတော့ပြိတ္တယေလူတရားကိုမသိအောင်ကယ်နိုင်သလားတတိယဆိုပိုင်းကတော့ငါမှသားရှိတယ်ဂရေ40ရှိတယ်ငါတခုခုဖြစ်ရင်တော့သားကိုအားကိုးမယ်ဂရေ40ပစ္စည်းဥစ္စာတွေအားကိုးမယ်ဆေးတွေကုမယ်ပေါ့ပြိတ္တယေဘလောက်ချမ်းသာတာပြိတ္တယေတကယ်တမ်းသိမယ်ဆိုရင်ကုလို့ရသလားတကယ်တမ်းသိမယ်ဆိုရင်ဘယ်ဆေးမှကုလို့မရပါဘူးဟုတ်တယ်နော်အဲ့တော့ပြိတ္တရဲ့အချိန်တန်တော့သူလည်းပဲအိုခြင်းတရားသိခြင်းတရားကိုမစွန့်နိုင်မလွဲတာမရှောင်တာနောက်ဆုံးပြိတ္တရဲ့သူ့မှာရှိတဲ့ရွှေအိုး5လုံးကိုရွှေအိုးဘယ်နှလုံးလဲသူ့သားကိုမပြောခဲ့နိုင်ဘူးပြိတ္တရဲ့အာနန္ဒာတတိကြီးတည်သွားရှာတယ်အာနန္ဒာတတိဘာဖြစ်သွားတော့တည်သွားတဲ့အခါမှာသူ့မှာအမှား2ပါးပါသွားဘာ2ပါးပါသွားဒုစရိုက်ကိုပြုတ်ရင်လည်းပဲမားတယ်နော်သူ့စရိုက်ကိုမပြုတ်ရင်လည်းပဲမားတယ်အဲ့တော့ပြိဿရေသူ့စရိုက်မပြုတ်တာကတော့အာနန္ဒာတတိမှာသိချာမနေဘူးလား2ပါးတွေကတပါးဆိုပုံမှန်တယ်သူ့စရိုက်တွေဘာမှမပေါ့သူ့စရိုက်မပါတဲ့ပုဂ္ဂိုလ်ပြိဿရေတန်တရာမှာကောင်းကျိုးဖြစ်မလားဆိုးကျိုးဖြစ်မလားသိကြတာပေါ့ဆိုးကျိုးဖြစ်မယ်အာနန္ဒာတတိသိပြီးဘာဖြစ်တော့ဆိုသာဝတိပြည်မှာတဲ့မြို့အစွန်မှာအင်ကြီး1000ရှိတဲ့ဒွန်စန္ဒာရွာဘာရွာလဲဒွန်စန္ဒာရွာဆိုတာဒီခေတ်လိုပြောရင်တောင်စားတဲ့နည်းနည်းလေးပဲတာတယ်အလုတ်ကျန်းတွေလောက်ရတာပေါ့တဲလေးထိုးပြီးပြိတ္တကြီးနော်ဟိုနားမှာလှုပ်ရှင်စုပြီးတဲလေးထိုးပြီးလှုပ်ကြဒီနားလှုပ်ရှင်စုလှုပ်ကြအဲ့လိုအင်ကြီး1000ပြိတ္တကြီးဒွန်စန္ဒာရွာမှာအာနန္ဒာတတိပဋိသန္ဓေအမျိုးသမီးတယောက်ရဲ့ပိုက်ထဲမှာသွားနေတော့ရင်တော့အဲ့ဒီဒွန်စန္ဒာတွေဝိုင်းပြီးတော့အင်ကြီး1000စုပြီးလှုပ်တာဒီကလေးပဋိသန္ဓေနေတဲ့မစ္စရိယသမားဆိုတော့ပြိတ္တကြီးဝန်တိုတဲ့ပုဂ္ဂိုလ်ဆိုတော့အကုသိုလ်ပရိသန္တိနေလာတော့ပြိတ္တကြီးသူတို့မှအလုံးမရတော့အလုံးရပါမလားအင်ကြီးတောင်စုလုံးတာပြိတ္တကြီးအလုံးပေးမဲ့လူကိုမရှိတော့တလားနလားမရှိတော့သူတို့စဉ်းစားတယ်ဟာငါတို့ထဲမှာသူရုပ်မှာပါနေပြီအဲ့တော့ငါတို့အင်ကြီး900ကြီးခွဲလိုက်တာဒီကလေးပရိသန္တိနေတဲ့အမေပါတဲ့900အလုံးမရဘုဘက900အလုံးရတက္ကပြိတ္တယာတိ900ဆက်ခွဲ250ဒီကလေးပရိသန္တိနေတဲ့မစ္စရိယသမာပရိသန္တိနေတဲ့ဘက်မှာအလုံးမရပြန်ဘုဘကအလုံးရသွားပြန်ရောတက္ကပြိတ္တနောက်ဆုံးပြိတ္တအဲ့လို100ကနေ50 20နောက်ဆုံးခွဲလိုက်တာအဲ့ဒီအာနန္ဒာတထေကြီးပြိတ္တနေနေတဲ့အမေတအိမ်မဲကြံတော့တယ်ကြံတဲ့ဟာတွေလောက်ရတယ်ဒီအမေအလုံးမရအလုံးမရတော့ပြိတ္တရေဒီပြိတ္တနေလေးကိုလွယ်ပြီးဆင်းရဲညွှန်စွာပဲဇရက်ပေါ်မှာဒီကလေးလေးကိုမွေးရမွေးပြီးတော့ပထမတော့အလုပ်တွေလိုက်ရှာလို့ဘယ်သူမှလည်းအလုပ်မပေးကလေးလေးရလည်းမွေးလာတော့ဘာဖြစ်လို့ဆိုတော့မစ္စရိယသမားသူတော်မရဲ့အဲ့ဒါကိုယ့်ရဲ့ပစ္စည်းဥစ္စာတွေကိုမလူနိုင်ဘူးမတန်းနိုင်ဘူးပြိတ္တရေစွန့်ကြဲပေးကမ်းမှုတွေမရှိတော့ဝန်တိုတဲ့အကုသိုလ်ကံတွေကြောင့်လေဒီကလေးလေးဟာပြိတ္တရေလူတော့ဖြစ်တယ်လူစင်စင်မဖြစ်လူပြိတ္တာလေးသွားဖြစ်တယ်ဘာဖြစ်တော့ဒုပရိသ30ပုံဆိုတာကြားဘူးသလားဘယ်နှပုံမြင်ဘူးတလဲနှစ်ပုံပြောကြည့်ပါဘာပုံလဲလူပုံနဲ့တရိစ္ဆာန်ပုံနတ်ပြည်မြင်ဘူးသလားမြင်ဘူးရင်ကျလန်းဆရာတော်ကြည့်တာနော်နတ်ပြည်တက်မယ်ပြိတ္တဟိုရောက်ရင်နှုတ်ဆက်အောင်နော်ရှင်ဗျာရွှေင်းသားမှာတွေ့ခဲ့သေးတယ်လီဖျားပေါ့ပြိတ္တနော်တကယ်တော့30ပုံလို့ဆိုရင်လည်းနှစ်ပုံပဲမြင်ဘူးရဲ့ဒါပေမဲ့လို့ပြိတ္တရေလူပြည်မှာ30ပုံလုံးရှိလူပြည်မှာဘာရှိမြမကြီးလို့မြမမင်းကြီးနဲ့တူတဲ့လူသားတွေမရှိဘူးလားအိန္ဒြေရပြီးမေတ္တာတွေပွားများနေတဲ့ပုံကိုယ်တွေမရှိဘူးလားအဲ့ဒါလူပြည်မှာမြမနဲ့တူသောလူသားများတက္ကပြိတ္တရေနတ်သားနတ်သမီးလို့ချောမောလှပပြီးတော့စီးစိမ်ဥစ္စာတွေပြည့်နေတဲ့လူသားတွေကမရှိဘူးလားနတ်သားနတ်သမီးနဲ့တူသောလူသားများတာမန်ပြိတ္တရေလူနဲ့တူတဲ့လူတွေကမရှိဘူးလားတရိစ္ဆာန်နဲ့တူပြိတ္တရေအရင်ဆိုင်နေပြောလိုက်ရင်လေဖုဒဝါစာကြမ်းတမ်းတဲ့စကားတွေဘာပဲညာပဲနဲ့ပြိတ္တရေစကားလုံးတွေနဲ့ပြောတဲ့လူတွေကမရှိဘူးလားဘာမှမသိဘူးအဲ့ဒီပုဂ္ဂိုလ်တွေကတရိစ္ဆာန်လို့လူပြိတ္တရေငတ်ပြတ်ပြီးတော့ပြိတ္တရေစားရမမဲ့တောင်းရမမဲ့ပုဂ္ဂိုလ်တွေကမရှိဘူးလားအဲ့ဒီပုဂ္ဂိုလ်တွေကဘာလဲပြိတ္တာလို့လူဘာလို့လူလဲငရဲလို့လူသားတွေကလောကမှာမရှိဘူးလားဟုတ်ထောင်ထဲသွားကြည့်ဘာလို့လူသားတွေလဲငရဲလို့
ငရဲသားလို့လူတွေထောင်ထဲမှာပြိတ္တကြီးရောက်မနေဘူးလားမစုံရဲ့ကိုတိုးတိုးဆိုဖြတ်ပြီးပြိတ္တကြီးနော်ထည့်ပြီးတော့ငပိနဲ့ရောပြီးကျွေးတာဒါပဲစားနေရဘူးလားမဝရည်စားလေးစားနေရတယ်အဲ့ဒီပုဂ္ဂိုလ်တွေကဘာနဲ့တူတုံးဆိုရင်ငရဲသားတွေနဲ့မတူဘူးလားတကယ်တော့တရားရှာမယ်ဆိုရင်လူပြည်မှာ32ပုံရှိတယ်ကြည်တတ်မယ်ဆိုရင်ပြိတ္တကြီးမမြင်ဘူးလားဒီကုလည်းပြိတ္တကြီးအာနန္ဒမစ္စည်းယဓမ္မပရိတန်နေဒီနေတော့ပြိတ္တကြီးလူတော့ဖြစ်တယ်တဲ့ပြိတ္တာလို့လူမျက်လုံးတစ်လုံးကနှစ်ဖူးပေါ်မှာတက်ပေါက်မျက်လုံးတစ်လုံးကပါးပေါ်မှာတက်ပေါက်ပြိတ္တကြီးပါးစပ်တစ်ဖက်ကအောက်မှာတွဲကြတယ်နှာခမ်းတစ်ဖက်ကထော်နေတယ်နေရွက်တစ်ဖက်ကမပါဘူးပေါ့ပြိတ္တကြီးဘာနဲ့တူလို့ဆိုမြေပုတ်ဘဒူးလေးနဲ့တူတယ်ပြောကြည့်ပါအဲ့ဒီလိုပုဂ္ဂိုလ်ကိုပြိတ္တရဲ့တိရစ္ဆာန်လို့လည်းပြောမရတော့ဘူးပြိတ္တာလို့လူပြောကြည့်ပါပြိတ္တာလို့လူပါအဲ့ဒီလိုသူကလေးလေးကိုပြိတ္တရဲ့သူ့အမေကနေအစောပိုင်းတော့ကလေးလေးကိုလက်ဆွဲမွေးပြီးတော့လက်ဆွဲခေါ်ပြီးလှည့်လည်ပြီးတော့လှုပ်ဆံမရှိတော့တောင်းစားတာပေါ့ဒီကလေးဆွဲသွားရင်ဒီကလေးမျက်နှာနဲ့မပြီးတော့ဘယ်သူမှမပြီးတော့သူ့ရဲ့မစ္စရိယတရားတွေကသူ့ပြန်ပြီးတော့အကျိုးပေးနေတယ်ဘာဖြစ်နေတော့အကျိုးပေးတော့ဒီကလေးပါရင်ပြိတ္တရဲ့အမေတောင်သမီးမစားရနောက်ဆုံးပြောရရင်အဲ့ရနဲ့ကလေးလေးက9နှစ်6နှစ်ရောက်လာတော့အမေကလည်းပဲဆင်းရဲဒုက္ခတွေခံတော့ငါသားတဲ့မင်းကိုမှီပြီးတော့ငါသားရေမင်းကိုမှီပြီးတော့အမေမှလည်းပဲဆင်းရဲဒုက္ခတွေရောက်လိုက်တာမင်းပြိတ္တန်နေရပဲကွာမင်းမှာအကုသိုလ်တွေကြီးမားခဲ့တယ်ငါသားတဲ့မင်းလည်းပဲ6နှစ်9နှစ်အရွယ်လေးရောက်လာပြီအဲ့ဒီတော့မင်းကိုအမေဆက်မမွေးနိုင်တော့ဘူးငါသားရော့တာဝတိကြီးမှာပေကံလူဒန်းနေတဲ့ဇေယျလေးတွေရှိပါတယ်အဲ့ထမင်းမန္တလေးတွေမှာသွားတောင်းစားဆိုပြိတ္တကြီးခွက်လေးတစ်ခွက်အဲ့ဒီလူသားလေးရဲ့လက်ထဲထည့်ပေးရတော့ကလေးလေးကခွက်လေးကိုင်းပြီးတာဝတိမျိုးထဲမှာလှည့်လေတောင်းစားရပြိတ္တရဲ့မစ္စရိယတရားများကြောက်စရာမကောင်းဘူးလားဒါကြောင့်ဒုပြိတ္တဒီသူတို့ဘာလှူရင်သူတို့ဘာပေကံဆုံးကျဲတာမြင်ရင်သီလစောင့်တည်နေတာမြင်ရင်သူတို့ဘာတွေတရားနာနေတာမြင်ရင်ဘာဖြစ်ရမလဲဆိုရင်ဝမ်းမြောက်ဝမ်းသာဖြစ်ပေးပါဘာဖြစ်ပေးကောသလမင်းကြီးရဲ့ဇုံနာအမတ်လူပေါ့ဟုတ်တယ်နော်အဲ့လိုဝမ်းမြောက်ဝမ်းသာဖြစ်ပဲနဲ့ပြိတ္တရေသူဓမ္မပြုလုပ်တာတွေကိုကိုယ့်ရှင်ထဲမှာမနာလိုဝန်တို့မစ္စည်းယတွေဖြစ်နေရင်ကောင်းပါမလားယခုအာနန္ဒသတိပြိတ္တရေကြီးလိုက်ပါတော့လူပြိတ္တာတွေဖြစ်မနေရဘူးလားလဲလဲတောင်းစားတော့ပြိတ္တရေတောင်းဘူးမှလည်းဒီကလေးကိုမပေးကြအတောင်းကြီးနဲ့ဘယ်ရောက်သွားတော့ဆိုတော့အရင်ဘဝကပေါ့လေတတိဖြစ်တုန်းကသူနေခဲ့တဲ့ရက်ွက်ထဲရောက်သွားတယ်တာဝတိကြီးကရက်ွက်ထဲရောက်သွားတော့သူကဘာဖြစ်လို့ဆိုလမ်းတွေပါလေအကုန်မှတ်မိသွားတယ်ဇာတိတ္တရညာပြန်ရတယ်လို့ခေါ်တယ်။ဘာညာရတယ်။ဇာတိတ္တရညာရပြီးတော့ဒီလမ်းတွေလည်းမှတ်မိတယ်ဒီအိမ်လည်းမှတ်မိတယ်ဟာဟိုမှာငါသားရှိတာပဲပေါ့။သူ့ရဲ့လူပြိတ္တာဘဝဆင်းရဲနေတဲ့ဘဝကို तू မမြင်တော့အရင်တတိဖြစ်တဲ့ဘဝကို तू ပြန်မြင်ပြီးတော့ဟာငါသားရှိတာပဲငါမှမြည်လေးတွေလည်းရှိတာပဲငါအိမ်ရှိတာပဲဆိုပြိတ္တာကြီးခွက်ကလေးဆွဲပြီးတော့သူ့သားမူလသီတိအိမ်ထဲကိုဝင်ချသွားတယ်။ဝင်သွားပြီးတော့အိမ်မောခတ်တီနဲ့တက်သွားအိမ်စီတွေကမြင်တော့ဟာဘယ်ကလေးလည်းမသိဘူးအဆုတ်ပြတ်နေတာပဲပေါ့လေအတင်းဆွဲထုတ်ရောင်ဝိုင်းပြီးတော့ရိုက်ပုတ်ပြီးတော့ဗိဒ္ဓကြီးအဲ့ဒီမှာအယိုးလေးတွေကြေပေါ့လေနော်ကလေးတွေကတော်တော်နာပြီးတော့အဲ့မဲ့အမိုက်ပုံမှာသွားပစ်ထားတယ်မိုက်ပုံသွားပြင်းမြတ်စွာဘုရားကလည်းပဲရှင်အာနန္ဒာနဲ့ယဟန်တော်တွေနဲ့မြတ်စွာဘုရားကလည်းအဲ့ဒီမနေ့မှာဆွမ်းခံကြွားအမိုက်ပုံသားရောက်တော့မြတ်စွာဘုရားရက်တော်မူပါတယ်ဗိဒ္ဓကြီးဘာလို့တော့မြတ်စွာဘုရားများလောကကောင်းကျိုးတဲ့ပွင့်တယ်ဆိုတာဗိဒ္ဓကြီးသိကြတယ်မသိကြဘူးလားဗိဒ္ဓဒီလိုတရားဓမ္မတွေလေးလိုက်ပို့ပြီးထင်ရှားမြတ်စွာဘုရားကအဲ့ဒီမူလသီရိရဲ့အဖေဖြစ်တဲ့အာနန္ဒာတစ်ဖြစ်လဲပေါ့ဆိုတာလူပြိတ္တာကလေးနဲ့တွေ့ရအောင်လို့ကိုပဲမြတ်စွာဘုရားဆုံးကကြွတယ်အမိုက်ပုံလေးရောက်တော့ဟိုကလေးလေးကအမိုက်ပုံထဲမှာပြိတ္တာရေထကိုမထနိုင်ဒါရင်တော့မြတ်စွာဘုရားကပြုံးတော်မူရှင်သာကမေးတယ်မြတ်စွာဘုရားဘာကြောင့်ပြုံးတယ်လဲဟိုမဲ့ကလေးလေးမြင်သလားမြင်တယ်ဗျာအေးကွာတဲ့မင်းဟုတ်ရှင်သာကအိမ်မယ်မူလသီရိဆိုတဲ့တတိရှိတယ်အဲ့တတိသွားခေါ်စမ်းမြတ်စွာဘုရားအမိန်တော်အာနန္ဒာမထေရသွားခေါ်မူလသီရိကနောက်ကလိုက်လာအဲ့ဒါမူလသီရိကိုမြတ်စွာဘုရားကမေးတယ်မူလသီရိတဲ့ဒီကလေးကိုမင်းသိသလားဟိုကပြိတ္တရေသိပါမလားမသိဘူးဗျာတဲ့မူလသီရိကလည်းဘုရားတရားညှို့တဲ့ပုဂ္ဂိုလ်မဟုတ်ဘူးမသိဘူးမြတ်စွာဘုရားတဲ့မသိရင်မင်းသိကြသလားအားလုံးသောပြိတ္တတွေကလည်းဝိုင်းအောင်လာတယ်အမိုက်ပုံမှာဝိုင်းအောင်ပြီးမြတ်စွာဘုရားဘာတရားများဟောမလဲပေါ့လေစိတ်ကောင်းရှိတဲ့ပုဂ္ဂိုလ်တွေကတရားနာရပြီပေါ့လေပြိတ္တကြီးနော်တရားနာရပြီဆိုပြီးဝိုင်းပြီးလောက်လေးတွေချီနေကြမင်းဒီကလေးကိုမင်းသိကျင်သလားသိကျင်တယ်ဗျာတဲ့သိကျင်တော့ငါပြောမယ်တဲ့အတ္တမင်းအဖေအာနန္ဒာတထေကြီးပဲဘုရားကတပ္ပညုတ္တဉာဏ်ရှိဆိုတော့ပြိတ္တကြီးမပြောနိုင်ဘူးလားပြောနိုင်ပါဗျာဆိုတော့မူလသီရိယယုံပါမလားဟာတဲ့မြတ်စွာဘုရားပောက်ပြရလျှောက်ပြောတယ်ဒီလိုစုပ်ပြတ်မွဲငတ်ပြီးတော့ပြိတ္တာလိုဖြစ်နေတဲ့ကလေးလေးဟာတပိတော်ဖေမဖြစ်နိုင်ပါဘူးတပိတော်ဖေကဟန်နဲ့ပန်နဲ့နေတာကလေး40ချမ်းသာတယ်ဗျာတဲ့ရှင်ပြပါဠိလာပြောတော့မုတာဝါဒပြောတဲ့မြတ်စွာဘုရားဟောပြိတ္တကြီးဘုရားကိုယ်တော်သူကမုတာဝါဒနဲ့ပြန်ဆွဆွဲတယ်။ဘာနဲ့ဆွဆွဲတော့
Mama Jordan Yatwabia, the Shinya Shefula Banyabo. Yatwabia, Dicamino, Muladi, the may home in Mula. Teaching the may Madigan, Shui Ongalo, she, the Mill Piotala, Bioga. That's when I clearly made a Kodwa, Chobido made that. Shui Ongalo, Metopia, Metopia, and Maybe. Muladi Yasenare, Shui Ongalo Yamasino, and Yatwala, Beda Yamula, Shui Ongalo Yaino. Yame, few alone Yayin, Yaswa Piago, Muta Wadane, Susweme, Payabega, Noga, Boma Gaumare, Tadawari, Bega, Payaboma, Gauyela. Noga ya, did I? Hold on, Breda? Did I make? Ke, Mayaleve, few alone Yayin, Yaswa Muta Wadane, Susway, Meshida, to Kalidi, Kadidi, Kodwa, a Yado, a fee, Breda, Cho made out, few alone Yamas of Breda, a fee by Kobi, no? A pay Loba, Bawchella, or Hugalia, Zaridran, Gondini, Chedabo, a pay Mili, Chideli, a piece hungry, Shungalo, Joru, Piavala, Sulo, Galilia, Arizona, Lubialia, Topia, Dina do so. I met Dulo, Shuunga, Loya, and a long yellow. Shungalo Yarama Muladi, the Hiaha Hodabe, Tangapi, Egan Mocha, Manabi, Shungalo Yavis, and Yasavia Male, Jin, the Labradai. You know, I have you declare Swabi Jila with Yaswabia, is a Dagi Banu Pedan Bodan and Nagisami Yaswabia. Paniga Bono Jiramu Yaswabia is a Dagi Zabido Banu Pedan at that Tezo. Bodan Yaswabia Godrana Guya Ubido, Damandia Yagodran Guya Zubiro. Tanga Roshin to Miadi Godrana Guya Zubiro, Kisami, the Vido Gonswa Siga Bai, Yaswabia. Arima Yaswabiaga, Ananda, the Chile, Lubida, Lina, Duda, Mula, the Diana, Beta, the Hore Diagaro, Boda Marina Mari, Idibalo, we in Yadi. Boda Marina Mari, Idibalo, we in Yadi. Ada Yadano, Nadi, Gudo, Boda, Gudo, and Big Way, Breda, Liva, which is actually the middle. Bala Benyamishi, Bogodo, the Bala, my need, Bogodo, the. Mingama Boda Thad with the Midway Ati Dandi Shigoi. Mingama Dana season Ozaria level Ati Dandi Shigoi Idi Ido. Boda Dana Nababi, we in Yadi, Pimban on the Yai. He sends a door, the Adano Mimi Adwata Ada Bi Mimi Bino Leve. Doga Breda Nagado, Sia Doga Gugagwe, Sanshamu Yujinga, Nataga Maswana Mabu. Idi Idoga Wamiaswa Yashin Kuromiaga. Kati Kanswam, 3 or Jado Muge Babi, the D. Together, the gay beach, and Tari, the media, Breda, Kena Yela. Puma, she is seeing Osario, Kena Yela. Dajan go down the Avama, Uzeno Hora, show the Garagamari, La Java, the Shida lady, wine so Jeria, the Uzan Salon lady, the wine Luja, the lady. Chibiro, Wanda, Uzanga, oh, the Rudy, Pota, Tana, Mishijabala, Tore Boguri Bala, Maite Boguri, Mobu, Yasaviaga, Tatami, Mantani, Messi, Mantamesino, Balo, Maite to my be, Yasaviaga, Bala Lucori, Balocoro, Bala Lucori, Yahudo, Diana Breda, Dilu Pota, Tana, Masido, Bandita, Pena, Shidi Babe, Baboguri, Pina Shidi Boguri, Ajiro Breda, Ananda, Suria, the Tiji, Gary, Chana Gabari, Yaswabia, Puene, Garane, Songeba, Jongeba, Ya on you dadala. Danale, you Pilale, you Tarama, the one out the Yari, Leve, you get the la. Mayu Dado, Ananda, the Tiji Ho, Breda, Dubida, Lipito, Ho, Dukamia, Senior Dugari, Yamuni Ula, Mayu Dado, Dukamia, Yayela. Mayudado, Maya, Mawago, Ladala, Mawale, Malawi, Dajao, go down Breda, Dibuali, Lula Chitty, a big she out Josaja, a big she Kama, Lengaruha, Dibuama, Juda on Yumelu, Breda, Josaja, Juda on Banomale, Juda on Juyame, now Nebao, don't say lazy. Jare Kalama, the Breda, Uzunrigo, Shibuha, Matijaba, Dijabamla, Gobeda, Yanin, Amania, you like it, the Adama lady, Habua, Nandra, Shalongo, Bamadwabula.
ဒါကြောင့်မလို့ဒုပိဋကတိယူတတ်အောင်လို့ဆိုပြီးဦးဇင်းကအများစုကိုနော်အများစုနဲ့တိုက်ဆိုင်တဲ့သဘောတရားလေးဖြစ်အောင်ဆိုယူတတ်မှာရာဘဝလာဒါကဆိုတော့မှတ်လာတဲ့ပိုင်းကြီးထားကြလိုက်တော့တခုအကြောင်းရပြီးတော်မယ်မြတ်စွာဘုရားပြိဿရေတန်ဝရိပြည်စေတုံအကြောင်းမှာသတင်းသုံးတဲ့ကာလတခုဘာရဏသီပြည်ဆိုတာရှိဘာပြည်ရှိဘာရဏသီပြည်ဆိုတာဒီနာဗုဒ္ဓဂယာပေါ့ခုနလေးကနော်တန်ဝရိပြည်ကဟုတ်တော်ဝေးတယ်ဘာရဏသီပြည်မှာတဲ့ပြိဿရေကုံတယ်ကြီးတယောက်ရှိတယ်မဟာဝါနိစ္စပေါ့လေသူ့နာမည်ကမဟာဒနကုံတယ်ပြောကြည့်ပါကုံတယ်ကြီးကဘာတွေချမ်းသာတော့ဆိုတော့လှဲစီး900ချမ်းသာဒီခေတ်မှာဆိုရင်ယထာ900ပေါ့လှဲစီး900မှာပြိဿရေသူပစ္စည်းတွေကုန်တင်တယ်ဘာန်စီရထွက်တဲ့ပစ္စည်းတွေကုန်တင်အဓိကအထည်လိပ်တွေပေါ့ထည်လိပ်တွေတင်ပြီးတော့မြတ်စွာဘုရားပွင့်တဲ့တာဝတိပြည်ကိုသွားပြီးတော့ဈေးရောင်းတယ်ဘာလို့တော့ပြိဿဈေးရောင်းတယ်သူသွားရောင်းတဲ့ကာလကလည်းပြိဿရေဘာကာလလဲဆိုရင်မိုးတွင်းကာလဖြစ်ဘာကာလမိုးတွင်းကာလဖြစ်တော့ပြိဿရေဈေးတယ်မတွေမှာဈေးရောင်းကောင်းရဲ့လားအခုတော့မာရဏဂုံတေကြီးဈေးတဲ့ယောက်ျားကြီးပြိဿကြီးဈေးရောင်းကောင်းရဲ့လားမကောင်းတော့သူ့မှာလဲစည်းတိုက်900မိုးတွေကရွာမိုးတွေကဆွေးနေတော့တာဝတိပြည်သူပြည်သားတွေကလည်းမဝယ်ကြဘူးပေါ့မဝယ်ကြတော့မာရဏဂုံတေကြီးကအဲ့မှာလက်မတက်ကြီးထိုးပြီးတော့သူ့ရဲ့တပည့်တွေနဲ့လဲစည်း900နဲ့ပစ္စည်းတွေချပြီးဒီနေ့တော့တခုတော့နဲ့ခင်းမှာသူစဉ်းစားတယ်ငါတာဝတိရောက်လာတယ်တာဝတိပြည်ကိုငါရဲ့ဗာရဏသီပြည်ကနေလာဖို့ဆိုတာ3လ4လကိုလာရတယ်တော်တော်ကိုဝေးတယ်ဒီရောက်တော့လေငါမှဈေးရောက်မကောင်းဘူးအဲ့တော့ဒီကနေငါဈေးရောက်မကောင်းပဲပြန်မယ်ဆိုရင်လည်းပဲနောက်တစ်ခေါက်လာဖို့ဟာငါမှခက်တယ်နောက်တစ်ခေါက်ပြန်လာဖို့ပြိဿကြီးမခက်ဘူးလား3လ4လလာတာတဲ့ဒါကြောင့်ငါမပြန်တော့ဘူးရောက်မကောင်းရင်လည်းပဲမိုးတွင်းကာလကုန်ပြီးရင်ဆောင်းတွင်းဆက်ရောက်မယ်ဆောင်းတွင်းကာလမကုန်ရင်ဘယ်လိုလုပ်လဲသူ့ကိုယ်သူပြန်မေးသူ့ကိုယ်သူစိတ်ကြီးပြန်ဖြေနေတာပြိဿကြီးနော်လက်မတ်လေးမှာကထိုင်သုံးပေါ်ထိုင်ပြီးသူစဉ်းစားနေတာပေါ့ဆောင်းတွင်းကာလမှာရောင်းလို့မကုန်ရင်ရောမင်းဘယ်လိုလုပ်မလဲမကုန်ရင်တဲ့ငါຫນွေ4လပတ်လုံးဆက်ရောင်းမယ်အဲ့တော့တစ်နှစ်လုံးရောင်းကြည့်မယ်တစ်နှစ်လုံးမကုန်ရင်နောက်နှစ်မိုးတွင်းမှာဆက်ရောင်းမယ်ရောင်းဖို့ပဲပြိဿကြီးဈေးတယ်ဟာကြံပါတယ်ဈေးတယ်ဟာဘာပဲကြံတော့တို့ဈေးတွေကပုံကိုယ်တွေရောဒီထဲမှာမပါဘူးလားဘာပဲကြံနေတော့ရောင်းဖို့ပဲကြံမနေ့ကရောင်းမယ်နောက်နေ့ရောင်းမယ်ရှမ်းသွားသဲမယ်ပြိဿကြီးမကြံဘူးလားအခုလည်းမာရဏဂုံတေကြီးပြိဿကြီးရောင်းဖို့ပဲကြံနေတယ်အဲ့လိုကြံနေတာကိုမြတ်စွာဘုရားနဲ့ရှင်အနန္ဒာတို့ကလည်းဆွမ်းခံကြွလာကြပြီပြိဿကြီးကြွလာတော့မာရဏဂုံတေကြီးတဲမတ်တက်ကိုမြတ်စွာဘုရားကခတ်ဝေးရလမ်းမြင်တော့မြတ်စွာဘုရားပြုံးတော့ရှင်အနန္ဒာနောက်ကနေမထေရမြင်တော့မြတ်စွာဘုရားဘာကြောင့်ပြုံးတာလဲဘုရားမေးပြန်ပြီမေးတော့အနန္ဒာကြီးတဲ့ဟုတ်မှလဲမတ်တက်ကြီးထိုးတာမင်းမမြင်ဘူးလားမြင်တယ်ဘုရားအဲ့ဒီမှာမာရဏဂုံတေကြီးရှိတယ်ကွာတဲ့မာရဏဂုံတေကြီးကဈေးတယ်ဆိုတော့ရောင်းမယ်ပဲကြံနေတယ်ဒီပြည်မှာ तू နေမယ်ပဲကြံနေတယ်ကွာတဲ့သူ့ရဲ့အသက်အန္တရာယ်ကိုတော့ तू မသိရှာဘူးဘုရားဒီတိုင်းမိတ်တော့အာနန္ဒမထေရမိတ်တယ်မြတ်စွာဘုရားမာရဏဂုံတေကြီးမှာအသက်အန္တရာယ်ရှိလားဘုရားရှိတာပေါ့အာနန္ဒာကြီးတဲ့တတ်ပင်ကျူလိုက်ညာနဲ့လှမ်းကြည့်မယ်ဆိုရင်နောင်9ရက်မြောက်တဲ့နေ့မှာဘယ်နေ့မြောက်9ရက်မြောက်တဲ့နေ့မှာတဲ့အဲ့ဒီမာရဏဂုံတေကြီးသိလိမ့်မယ်ကွာဘုရားရှိတော့တော်တယ်ပြိဿကြီးနော်ဒီခေတ်မှာဘုရားရှိရင်လည်းဘုရားနားမှာမဟုတ်ပါဘူးခဏသွားမေးနေမှာဟုတ်ရဲ့လားပြိဿဦးဇင်းကစဉ်းစားတယ်အဲ့ခေတ်တုန်းကဘုရားကိုမမေးရဘူးမေးလို့လည်းဘုရားကမဖြေဘူးနော်ကျိုးရှိမှန်ညာမြတ်စကားကိုသာမြတ်စွာဘုရားပြောတယ်အကျိုးလည်းရှိရမယ်မှန်လည်းမှန်ရမယ်မြတ်တဲ့စကားလည်းဖြစ်ရမယ်ကျိုးရှိမှန်ညာမြတ်စကားကိုသာမြတ်စွာဘုရားပြောတယ်ဒီခေတ်လိုနှလုံးသွင်းလုံးပေးတဲ့ဘုရားမဟုတ်ပါဘူးဟုတ်ရဲ့လားပြိဿဒီခေတ်ကတော့မဟုတ်ဘူးဦးဇင်းတို့လည်းလာမေးတာဦးဇင်းကညင်းလို့ရတယ်အရှင်ဘုရားနော်စာလေးကြည့်ပေးပါဦးကြည့်တတ်တယ်မကြည့်ဘူးလို့ပြောလိုက်တယ်ပြိဿကြီးနော်တရားဟောတယ်နာမလားနာရင်ဟောပေးမယ်ဟုတ်တယ်နော်တရားတပွဲကြီးတော့မဟုတ်ဘူးအတူလေးကြည့်ပြီးဟောပေးမယ်ရှင်ဗျာ astrology လေးကြည့်ပေးပါတတ်တယ်10မျိုးတတ်တယ်ပြိဿကြီးနော်ပြောလိုက်တယ်ဒါပေမဲ့လို့ဟောမပေးဘူးလောကမှာဘေးတင်သုံးပုံဒီနံပါတ်1မဟုတ်ပါဘူးပိဋကတ်သုံးပုံဒီပါလေနံပါတ်1ပါဦးစင်းခံယူထားတယ်ပြိဿကြီးဒါကြောင့်လုံးမပေးဘူးလို့တိုင်းပြောလိုက်အဲ့တော့ဆောလုံးကလည်းပြိဿကြီးမြတ်စွာဘုရားရှိနေမယ်ဆိုရင်ဒီခေတ်လူသားတွေကလည်းဘုရားနာကကိုခွာမှာမဟုတ်ဘူးအတင်းကိုမေးနေတော့မှပြိဿကြီးမမေးဘူးလားဘာတွေမေးမှလဲလူမှုရေးရဲ့စီးပွားရေးရဲ့ပညာရေးရဲ့ယာရုတက်ရေးရဲ့ဒါပဲမေးမှာပဲနိဗ္ဗာန်ယာကြီးကနောက်မှမေးမှာဟောလားပြိဿအေးအဲ့တော့မြတ်စွာဘုရားကဟေးအာနန္ဒာတဲ့ဒီတထိဒီကုံတယ်ကြီးကွာနောက်9ရက်နေရင်သိတော့မယ်ဆိုတော့အာနန္ဒာကမေးတယ်မြတ်စွာဘုရားတဲ့တပည့်တော်အဲ့ကုံတယ်ကြီးသွားပြောလိုက်ရရင်ကောင်းမလားကောင်းတာပေါ့ကွာတဲ့မင်းပြောလိုက်ရင်သူ့မှာအတိလေးတွေဝင်နိုင်တာပေါ့မဝင်နိုင်ဘူးလားဝင်နိုင်တာပေါ့ကွာတဲ့သွားပြောရဲပြောဆိုတော့
ရှင်နန္ဒတပါးတဲ့တပိတ်လေးပါပြီးလက်မှတ်တဲ့ကြွားဆွမ်းခံတော့ကုံတဲ့ကြီးကရှင်နန္ဒမထေရမြတ်မြင်းဆွမ်းလေးဒီလောင်းတော့ရှင်နန္ဒကအဲ့ဒီမှာအလာပါတလာပါပြိတ္တကြီးစကားပြောတယ်နော်ကုံတဲ့ကြီးဘယ်ကလာတော့တပည့်တော်ဟုတ်ဘာန်ဒီဆိုတဲ့တန်းကြီးရလာတယ်ဗျာဒါဆိုရင်ဒကာကြီးဘာလို့မို့လာတာလဲတပည့်တော်ပစ္စည်းတွေရောင်းမို့လာတာဗျာဩဒကာကြီးဈေးတယ်လားဈေးတယ်ဗျာဒါဆိုရင်ဒကာကြီးဈေးရောက်ကောင်းရဲ့လားမေးရတာပေါ့ပြိတ္တကြီးနော်ရှင်ဗျာတဲ့မိုးရင်းကာလဆိုရောင်းမကောင်းဘူးဗျာဒါဆိုရင်ဒကာကြီးဒီမှာဘလောက်နေပြီးရောင်းပါလေတပည့်တော်အခုလေးရင်ဒါကြံနေတာဗျာတဲ့မိုးရင်းရောင်းကြည့်မယ်ဆောင်းရင်းရောင်းကြည့်မယ်မိုးရင်းဆောင်းရင်းမကုန်ရင်နှွေမှာရောင်းမယ်တစ်နှစ်လုံးရောင်းကြည့်မယ်တစ်နှစ်လုံးမကုန်ရင်လည်းပဲတပည့်တော်နောက်နှစ်ဆက်ရောင်းမယ်ဗျာတဲ့တပည့်တော်ရဲ့မြို့နဲ့ဒီမြို့နဲ့သွားလာရတာဝေးတဲ့အတွက်ကြောင့်တပည့်တော်တစ်နှစ်ကျော်လောက်တော့ရောင်းမယ်လို့စိတ်ထဲမှာကြံစည်နေပါတယ်ဗျာအမှန်တိုင်းပြိတ္တကြီးပြောပြပါတယ်ဘယ်လိုပြောပြတော့အမှန်တိုင်းပြောပြအဲ့တော့ရှင်နန္ဒကဘာပြောတယ်လဲဆိုတော့ဒကာကြီးတဲ့ဒကာကြီးကရောင်းဖို့ပဲကြံနေတာပဲဒကာကြီးကတာဝတိကြီးမှာနေမယ်ပဲကြံနေတာပဲတကယ်တော့တရားဝါတို့ရဲ့အသက်အန္တရာယ်ဆိုတာကဘယ်သူမှမပြောနိုင်ပါဘူးဒကာကြီးလို့ရိပ်ပြီးပြောလိုက်တာအတဲမပြောဘူးဒကာကြီးတိုင်းမယ်လို့မပြောဘူးပြောသလားပြိတ္တကြီးဒကာကြီးတဲ့အန္တရာယနာဘုဇတိလူသားတို့ရဲ့တရားဝါတို့ရဲ့အသက်အန္တရာယ်ဆိုတာကပြောလို့မရဘူးဆိုတော့ဟိုကပညာရှိတဲ့ပုဂ္ဂိုလ်သိသွားရှင်ပြစကားတော်ထူးဆန်းတာပဲရှင်ဘုရားမိတ်တဲ့ပုံစံဆိုရင်တပည့်တော်မှာအသက်အန္တရာယ်ရှိတဲ့ပုံစံပဲရှင်ဘုရားတပည့်တော်ပွင့်ပွင့်လင်းလင်းပြောပါဗျာတပည့်တော်မှာများအသက်အန္တရာယ်ရှိသလားဗျာကဲဒါဆိုရင်လည်းပွင့်လင်းပြောမယ်ဒကာကြီးမှတ်မြတ်စွာဘုရားကမိတ်တော်မူလိုက်တယ်နောက်9ရက်ရှိရင်ဒကာကြီးဘာဖြစ်မယ်သိမယ်ဘယ်တက်ပြောကြည့်ပါနောက်9ရက်ရှိရင်သိမယ်မာရဏဂုံကြီးဘိဒ္ဓကြီးလန့်သွားမလားပျော်သွားမလားဒုဗိဒ္ဓပဲဖြစ်ဦးစင်းပဲဖြစ်နောက်တစ်လ2လ3နှစ်4နှစ်ဆိုရင်တော့ဗိဒ္ဓကြီးချက်ချင်းငိုမှာမငိုဘူးလားတခါကြီးနောက်9ရက်ရှိရင်သိမယ်ဆိုတော့ကုံတကြီးကပြန်မေးတယ်ရှင်ဘုရားမြတ်စွာဘုရားဒီတိုင်းမိတ်သလားမိတ်တယ်တခါကြီးဒါဆိုရင်တဲ့မြတ်စွာဘုရားတို့ဆိုတာတခွန်းသောစကားကိုသာမိတ်တော်မူတဲ့မြတ်စွာဘုရားဟာချွတ်ယွင်းတဲ့စကားပြက်ပြဲတဲ့စကားကိုဘယ်သောအခါမှမိတ်တော်မမူဒါဆိုရင်တပည့်တော်ဟာဧကံမုတ်ချตีมาหาမှန်ပါလိမ့်မယ်ရှင်ဗျာဒါဆိုတပည့်တော်ဘာလုပ်တင်တယ်လဲဗျာအကြံဉာဏ်တောင်းဘာတောင်းတော်ပြိတ္တအဲ့တော့ရှင်နန္ဒမထေရပြန်ပြီးပြောတယ်ဒကာကြီးတဲ့အသိဝင်ပြီးတော့ဒကာကြီးကောင်းမှုတွေလှုပ်သွားဖို့ဒါရှင်းရှင်းလေးပါပဲနိဗ္ဗာန်မရမီကုသိုလ်ကောင်းမှုဟာကိုယ့်ရဲ့အားကိုးရဟုတ်တယ်နော်ပြိတ္တဒကာကြီးအသိတရားလေးတွေကောင်းတဲ့ဝင်ပြီးတော့ဒကာကြီး9ရက်အတွင်းမှာကုသိုလ်ကောင်းမှုတွေရအောင်ယူသွားဖို့ဒကာကြီးဟာဟုတ်ပြီဗျာတပည့်တော်ငိုနေလို့လဲလကားပါပဲဆွေးနေလို့လဲလကားပါပဲတပည့်တော်ရဲ့သားတွေသမီးတွေဆွေတွေမျိုးတွေကိုလွမ်းနေလို့လဲလကားပါပဲတပည့်တော်9ရက်အတွင်းမှာအင်ကိုပြန်ရင်လည်းပဲမမီတော့ပါဘူးမိပါမလားတပည့်တော်လွမ်းလဲလွမ်းမနေဘူးဆွေလဲဆွေမနေဘူးသတိလဲရမနေဘူးမိမတွေသားတွေသမီးတွေအကုန်လုံးတိတ်ကောက်ပြစ်ထားကြမယ်ဗျာတပည့်တော်ရှင်ဘုရားပြောသလိုအတိလေးဝင်ပြီးတော့ယူတတ်အောင်တပည့်တော်ယူသွားမယ်ဗျာဆိုလှည့်စီ900လုံးပြိတ္တိ1000တန်ရင်200 300နဲ့ချရောင်းပြစ်တယ်ချော့စည်းနဲ့ရောင်းတော့တစ်မျိုးလုံးဝိုင်းဝယ်တာပေါ့မဝယ်ဘူးလားတို့ကောက်တောင်းစည်းထဲမှာလဲချော့ရောင်းကြည့်ပါလားတစ်စည်းလုံးတော့ပြိတ္တိဘာဖြစ်သွားမလဲပြောင်းသွားမယ်ဟုတ်တယ်နော်အဲ့တော့ပြိတ္တိချော့စည်းနဲ့ရောင်းပြီးတော့ဘာလို့တော့သင်္ကန်းတွေဝယ်တယ်ဆန်တွေစီတွေဟင်းချက်ရှာတွေအကုန်လုံးဝယ်ပြီးတော့9ရက်လုံးဖျားမှုရှိရဲ့တန်ဃာတော်လက်မတ်တမှာပင်စွမ်းနေစက္ကပြီးနေ့စဉ်သင်္ကန်းတွေလူနေ့စဉ်တရားတွေနားပြိတ္တိယူတတ်အောင်ယူနေတာဘာဖြစ်နေတာလဲဘသူယူနေတာလဲမဟာဒနာကုံတဲ့ကြီးယူနေတာတို့ရွှင်လာလဲယူတတ်အောင်ယူမနေဘူးလားယူတတ်အောင်ယူနေတာအဲ့လို9ရက်လဲပြိတ္တိစွမ်းနေလူသင်္ကန်းတွေလူတရားတွေနာ9ရက်လုံးရမနေဘူးလားဘာတွေရနေတာလဲကောင်းမှုတွေရနေတာတနည်းအားဖြင့်ပြောရင်သူ့စရိုက်တွေရမနေဘူးလားသူ့စရိုက်တရားတွေရတယ်9ရက်မြောက်တဲ့နေ့မှာမြတ်စွာဘုရားကိုပြိတ္တိစွမ်းနေကသင်္ကန်းတွေလူမြတ်စွာဘုရားအဲ့ဒီနေ့မှာဟောတယ်မြတ်စွာဘုရားဟောတဲ့ဂါထာလေးကပြိတ္တိတဂါထာတဲ့ဣဒဝတံဝတိတာမိဣဒဟိမန္တဂေမိတုဣရိဘာလောဝိစိန်တေတိအန္တရာယနာဘုဇတိဒါယကာကြီးဣဒာဤရ၌ဝတံမိုးလေးလဘာလောဝတိတာမိနေမဲ့ဒါယကာကြီးဘာလောပညာမရှိတဲ့ပုဂ္ဂိုလ်တွေကဣဒာဤရမှာဝတံမိုးလေးလဘာလောဝတိတာမိနေမဲ့ဣဒာဤရမဟိမန္တဂေမိတုစောင်းလေးလဘာလောຫນွေလေးလဘာလောဝတိတာမိနေမဲ့လို့ဣတိဤတို့ဘာလောပညာမရှိတဲ့ပုဂ္ဂိုလ်တွေကဣရိဤတို့ဘာလောပစ္စုပန်သန္တရာဆိုတဲ့အရေးတွေကိုမသိတဲ့ပုဂ္ဂိုလ်တွေကဝိစိန်တေသည့်အထူးထူးပဲကြံစည်နေတဲ့တကားကြီးအန္တရာယံဖြစ်ပေါ်လာမဲ့အတွင်းပါအန္တရာယ်ကိုတော့နာဘုဇ္ဇတိမသိပါဘူးတကားကြီးဣရိဤတို့ဘဂဝါမြတ်စွာဘုရားရှင်ကိုတော်မြတ်က
ကတိတိကောင်းစွာမဲ့သွေးဟောကြားတော်မူခဲ့ပါပေတည်းတခါကြီးတဲ့ပညာမဲတဲ့ပုဂ္ဂိုလ်တွေကဒီမှာနေမယ်ကော့တောင်းမှာနေမယ်ဟိုနားမှာနေမယ်ဈေးကြီးရောင်းမယ်တစ်နှစ်လုံးဘာလုပ်မယ်ရှင်းနှစ်ကိုဘာလုပ်မယ်နောက်10နှစ်မှာဘာလုပ်မယ်ပလန်ကြီးချမနေဘူးလားအဲ့ဒါပညာမဲတဲ့ပုဂ္ဂိုလ်တွေဘာဖြစ်တဲ့ပုဂ္ဂိုလ်တွေလဲပညာရှိတဲ့ပုဂ္ဂိုလ်တွေကနေမယ်မကြံဘူးပြိတ္တရေနေမယ်မတွေးဘူးလုပ်မယ်မတွေးဘူးရအောင်ယူမယ်ပဲတွေးတယ်တခါကြီးပညာရှိတဲ့ပုဂ္ဂိုလ်ကဘာတွေးတော့ဒါဆိုရင်ဒုပိတ္တတွေလည်းနေမယ်ပဲရောင်းမယ်ပဲမတွေးနဲ့ရအောင်ယူမယ်တွေးမှပညာရှိဟုတ်ရဲ့လားအဲ့တော့တခါကြီးတဲ့ဣဇေဝါကိစ္စမာတဗံဣဇေဝါယနေ့ပင်လင်ကိစ္စံပြုဝဲကိစ္စမှန်သမျှတွေကိုဣဇေဝါယနေ့ပင်လင်ကိစ္စံကုသိုလ်ကောင်းမှုတွေကိုအာတဗံလင်းလင်းမြန်မြန်ပဲပြုထိုက်ပါလေတခါကြီးကိုကနေမယ်တွေးနေတယ်ရှင်းနေပါလို့မယ်နောက်နှစ်ပါလို့မယ်မနေ့ကတပတ်ကသိမယ်နေမယ်ဆိုတာသိသလားသိပါပါနာယိနောသင်္ကရတိနာမသေနာမစ္ဆုနာဣဇေဝါကိစ္စမာတဗံကောစိညာပရဏသူဝေသူဝေမနဘာတပကမှာစီဝံဝါအသက်ရှင်ရမယ်ကို၎င်းမနာဝါတရမယ်ကို၎င်းကောဘယ်ပုဂ္ဂိုလ်မှနစင်ညာမသိနိုင်ပါဘူးတကားကြီးမနဘာတပကမှာနေရမယ်ရှင်ရမယ်ဆိုတာဘုရုမမသိနိုင်ပါဘူးတကားကြီးမဟာဒေနာမစ္ဆုနာများစွာသောစိတ္တိဘဝတွေရှိတဲ့သေမင်းနဲ့သင်္ကရတိနာချိန်ထားတာနဘယ်ပုဂ္ဂိုလ်မှမရှိပါဘူးဣတိဧသောဘဂဝါမြတ်စွာဘုရားရှင်ကိုတော်မြတ်ကကတိတိကောင်းစွာမဲ့သွေဟောကြားတော်မူခဲ့ပါပေတည်းတခါကြီးယနေ့ပဲရအောင်ယူလိုက်ပါတရားတိတ်ပဲကိုရှင်းမယ်ဆိုရင်ယနေ့ပဲမလုပ်မလဲဣဇေဝကိစ္စမာတဗံဣဇေဝယနေ့ပင်လေယခုပင်လေမနက်ပါရီတပတ်ကလေးနောက်နှစ်တည်းမလုံးနဲ့မသေးကြဘူးသေချာသလားပြိတ္တဒုပိတ္တတွေမနေရနာတယ်တရားနာတယ်သေချာသွားပြီရသွားပြီရမသွားဘူးလားယခု present တဲ့ပိဿုပံမှာတရားနာတယ်ယခုသေချာတယ်ရမသွားဘူးလားမနေ့ကပြောလို့ရမလားအလူပွဲတွေရှိတယ်ကထိန်ပွဲတွေရှိတယ်ဟုတ်တယ်နော်ဟိုပွဲတွေဒီပွဲတွေရောက်ရင်ဒီပွဲမလာနိုင်ဘူးဆိုရင်ပြိဿရေမနေ့ကရဖို့ကသေချာပါမလားစီးပွားရေးတွေရှိတယ်လူမျိုးရေးတွေရှိတယ်သားရေးသမီးတွေရှိတယ်အိမ်တော်ရေးတွေရှိတယ်မရှိဘူးလားအဲ့တော့မနေ့ကဆိုတာမသေချာဘူးတခါကြီးတပည့်ကဆိုတာမသေချာဘူးဣဇေဝယခုပင်လင်ကိစ္စံအာတပံလင်းလင်းမြန်မြန်ကုသိုလ်ကောင်းမှုတွေပြုတ်ပြီးတော့ရအောင်ယူလိုက်ပါဆိုတော့မာနဂုံတကြီး9ရက်လုံးပြိဿရေရအောင်မယူလိုက်ဘူးလားယူလိုက်ဝမ်းမြောက်ဝမ်းသာဖြင့်မြတ်စွာဘုရားတရားဒေသနာဆုံးတဲ့အခါမှာမာနဂုံတကြီးသောတာပန်တည်သွားဗာတည်သွားတော့ကုသိုလ်ကောင်းမှုတွေလည်းရလိုက်တယ်သောတာပန်အရိယာပုဂ္ဂိုလ်ကြီးလည်းမဖြစ်ဘူးလားပြောလိုက်တာတဲ့ပြောတယ်ဆိုမြတ်စွာဘုရားတပိတ်လေးကိုပိုက်ပြီးကျောင်းကိုလိုက်ဖို့ဘုရားကိုဆုံးတုပြီးတော့မြတ်စွာဘုရားတပိတ်လေးထမ်းပြီးကျောင်းလိုက်ဖို့ကျောင်းတော့မြတ်စွာဘုရားတပိတ်လေးတရားကပ်ပြီးမြတ်စွာဘုရားတပိတ်တော့ပြန်အောင်မယ်ဗျာဆိုယူသေးစွာရှ िख ိုးပြီးတော့ပြန်လာလမ်းမှာပြိဿကြီးခေါင်းကိုက်တယ်ခေါင်းမူးတယ်ဆိုပြီးဖြစ်လာပြီးသူ့လက်မတက်ကြီးရောက်တပည့်တို့တဲ့ငါခေါင်းနဲ့မူးတယ်ကွာခေါင်းနဲ့ကိုက်တယ်ငါတော့အိယာလေးခင်းစမ်းဆိုအိယာလေးခင်းအိယာလေးပေါ်မှာပြိဿကြီးတုံးလုံးလက်ပြီးအိတ်လိုက်တာယခုဆလုံးကိုတော်တရားဟောတဲ့ထီအောင်မာရဏဂုံတကြီးထမလာတော့ဘာဖြစ်သွားတော့သိသွားရှာပြီဘာဖြစ်တော့ပြိဿကြီးအေးအုံနောက်ကျော်ပြတ်သလားနော်သွေးတိုးသလားမသိဘူးမြတ်စွာဘုရားက9ရက်ရှိရင်သေမယ်လို့ဟောလိုက်တာပြိဿကြီးမှန်မနေဘူးလားသေမယ်လဲသိရောပြိဿကြီးမာနဂုံတကြီးအတိတွေဝင်ပြီးတော့ယူတတ်အောင်ယူမသွားဘူးလားယူတတ်တော့ရမသွားဘူးလားရသွားပြီးတော့ပြိဿကြီးသောတာပန်ပုဂ္ဂိုလ်လည်းဖြစ်ကုသိုလ်ကောင်းမှုလည်းရသေပြီးတော့ဘယ်ရောက်တော့ဆိုတုတိတာနတ်ပြည်ရောက်သွားတယ်ဘယ်ရောက်တော့အဲ့တော့ဒီသာရကလေးကြည့်မယ်ဆိုရင်ဒုပရိသတ်ဒီလူလောကကြီးရောက်လာတဲ့ကာလမှာရအောင်ယူတတ်ဖို့လိုပါတယ်မလိုဘူးလားယူတတ်တဲ့ပုဂ္ဂိုလ်များရပါတယ်မယူတတ်တဲ့ပုဂ္ဂိုလ်တွေရသလားဒါဆိုရွှင်သာကပုဂ္ဂိုလ်တွေကတော့ယူတတ်တဲ့ပုဂ္ဂိုလ်တွေပါဘယ်လိုပုဂ္ဂိုလ်တွေလဲအဲ့တော့တရားကိုပြိဿရဲ့အနှစ်ပြန်ချုပ်မယ်မနေ့ကလည်းရှည်လို့ဆိုလူတွေလည်းညီးသွားတယ်တကယ်တော့မဟုတ်ပါဘူးเนาะပြိဿကြီးเนาะတရားကိုပြန်နှိမ့်ချုပ်မယ်ဆိုရင်ကောသလမင်းကြီးရဲ့အမတ်တယောက်ဟာပြိဿရဲ့မနောကံလေးနဲ့တောင်မှရအောင်မယူတတ်တော့သူ့တိုင်းပြည်ကအနှစ်ထုံးမခံရဘူးလားဟိုအမတ်တယောက်ကတော့မနောကံလေးကောင်းစိတ်လေးကျူစင်ပြီးတာဓုနဲ့စိတ်ကလေးတွေကခွဲထားတယ်သူ့မှာရှင်ပြင်း9ရက်မလုံးရဘူးလားယူတတ်တဲ့ပုဂ္ဂိုလ်တွေရပါတယ်မယူတတ်တဲ့အမတ်ကမရပါဘူးသောတော်ဝါအာနန္ဒသတိကလေး40ချမ်းသာပါတယ်ဘုရားပွင့်တဲ့ကာလလည်းကြုံပါတယ်ဒါနသီလဘာဝနာခင့်နဲ့လည်းကြုံပါတယ်မယူတတ်တော့သူခမရသလားမယူတတ်တော့မရတဲ့ပြင်ပြိဿရေနောက်သူ့ဘဝတန္တရာဟာလူပြိတ္တာလေးဖြစ်တော့ဘဝကောလှသလားအဲ့တော့အာနန္ဒတထေသည်မယူတတ်တော့မရဘဝမလားပြောကြည့်ပါ
မယူတတ်တော့ယခုမာရဏဂုံတကြီးအနောက်9ရက်ရှိရင်သိတော့မယ်ဆိုတော့9ရက်လုံးလုံးပြိဿကြီးယူတတ်အောင်ယူမသွားဘူးလားယူတတ်အောင်ယူသွားတော့သူခမပြိဿကြီးရမသွားဘူးလားတုတိတာနတ်ပြည်တော်ရောက်တော့ဟောသူ့မှာပြိဿကြီးဘဝလည်းပဲလှမသွားဘူးလားအဲကြတော့အာနံဆိုတော့ကမာရဏဂုံတကြီးဟာယူတတ်တော့ရဘဝလားပြောကြည့်ပါဒါဆိုရင်နှစ်ညတိုင်တရားပွဲကိုလာကြတဲ့ဒုပိဋကဒီလေးပဲယူတတ်အောင်ယူမနေဘူးလားယူတတ်အောင်ယူတော့နှစ်ညတိုင်ရမနေဘူးလားအဲ့တော့ယူတတ်တော့ရဒုပိဋကဒီလေးပဲဘဝလာဘဝလှပါပြီမလားဘူးလားကဲယူတတ်မှရဘဝလှတရားဏီကိုအဆုံးတတ်ကြပါစို့ကိုစီကိုငါအလုပ်ကလေးတွေချီဒေတိတံလောကနာတိနာယုဓမ္မယဘဝလဓမ္မတိတနံတက္ကိသံယေဝသုဒ္ဓဝါနာသာဓုသာဓုတိပါတထဘောတော်ဓမ္မจิตခင်စိတ်ကောင်းဝင်၍တရားနာလာကြတဲ့တရားနာပြိဿပေါင်းဥသူတော်ကောင်းတို့ဒုံမေဓမ္မလိုလာကြတဲ့သင်တရားနာပြိဿပေါင်းသူတော်ကောင်းတို့သည်လောကနာဒေနာလူသုံးပါးတို့ရဲ့အာဓာမိတွေကိုယ်ွယ်ရာအဖြစ်ဖြစ်တော်မူတဲ့မြတ်စွာဘုရားသည်ဒေတိတံကောင်းစွာမဲ့သွေဟောကြားတော်မူအပ်ပါပေထသောယူဓမ္မယဘဝလဓမ္မဒေသနံယူဓမ္မယဘဝလလို့အမည်ရှိတဲ့ဣရိယဒေသနာတော်မြတ်ကိုတက္ကိသံယေဝကောင်းမို့ရိုသေးစွာသာလင်သုဒ္ဓဝါနာကြာနာကြမတကြပြည့်၍သာဓုသာဓုဒီမေဖို့နိဗ္ဗာန်ရပါလို့ဟုပါရဏပြုတောင်းစုဆိုကာသာဓုသာဓုဟု၍ဘာတထာသုံးချိန်သုံးကာနှုံမြဲဟာ၍ဆိုလိုက်ကြကုန်ရာတည်း